တရားတော်နာကြွားရောက်လာကြသောယောဂီသူတော်ရှင်များအလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွာစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာတော်နှစ်2564ခုနှစ်ကောဇာသက္ကရ1382ခုနတ်တော်လပြည့်ကျော်17ရက်ခရစ်နှစ်2021ခုနှစ်တလပိုင်း6ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမဟာပန္နိတ္တမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်းပြင်ဦးလင်မြို့နယ်ပင်စာဒေသမင်္ဂလာတိုင်းဗုဒ္ဓတရားတော်နှင့်လုပ်ငန်းစဉ်ပြန်ပွားရေးတရားဌာနအတွင်စင်ရင်ကျင်းပပြုလုပ်အပ်သောသူမင်္ဂလာမိသားစုမန္တလေးမှကြီးမူကျင်းပပြုလုပ်ပူဇော်အပ်သောသစ္စာဓမ္မသဘင်ပထမညဓမ္မဒါနကုသိုလ်ရှင်များအဖြစ်သူမင်္ဂလာမိသားစုမန္တလေးမှလူရန်ပြုလုပ်အပ်သည့်တရားအလူပွဲသို့တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမည်သစ္စာတရားများကိုနာလဲနာနိုင်ကြပါစီနာတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကြင်ကြံကြိုးကုတ်ပွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်မှန်ပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးဉာဏ်တော်မြတ်ဖြင့်ကိုရော်တိုင်းအကျွင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာရေအေးအမြိုက်စေတော်တို့ကိုတိုက်ကြွတော်မူဝေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရော်မြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2564ခုနှစ်တိုင်းတိုင်းအတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပြီးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားခဲ့ကြပြီးဖြစ်သောမွေသဖခင်ဂျေဇူးရှင်ကြီးနှင့်မွေသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်ရှင်အဂ္ဂမဟာပန္တိတ္တမောဂုတ်ဆရာတော်ဘုရားကြီးဤသီလဂုံတမာရီဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆတ်သောအဖြစ်၎င်းဘုရားဤမျက်မှောက်သို့ယနေ့တရားတော်နာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲအားလုံးကိုကစပြီးတော့တရားပဲစင်ကျင်နှလုံးသွင်းပြီးတော့ဟောကြားနာကြားနော်အားထုတ်ကြတာပေါ့နော်ကဲဒီနေ့တ
တရားလာနာကြတာဘယ်သူတွေတို့ဘာတို့တာတို့တာတို့ဗျာနော်ညာကြီးမင်းကြီးတလောက်အေးတာကိုလာကြတာဘယ်သူတွေတို့ရုပ်တရားနဲ့နံတရားတွေနော်ဒါဖြင့်ဒီနေ့တရားအလှပေးတာကောဘယ်သူတွေတို့အလှခံကြမှာကောဒါအရင်ဆုံးမပြတ်ဆင်ခြင်တတ်ကြဖို့လိုတယ်နော်ဘဝဥစွာငါတို့ဆင်ခြင်ကြရမှာကတရားနာလာကြတဲ့လူတွေကလည်းယုံနံနေပဲတရားဟောမဲ့ပုဂ္ဂိုလ်ကလည်းယုံနံပဲတရားလူပေးတဲ့အလူရှင်တွေကလည်းတကယ်တော့လောကမှာရှိနေတာယုတ်တရားနဲ့နံတရားသက်သက်ပဲရှိပါတယ်ဒီလိုယုံနံပဲရှိတယ်လို့သိနိုင်တာဟာမြတ်စွာဘုရားပွင့်တဲ့ကာလမြတ်စွာဘုရားဆိုတာဘာတော့လို့မေးရင်သစ္စာ၄ပါးတရားတော်ကိုသူကိုယ်တိုင်သိမြင်ပြီးတော့ဆရာမကူတယံဘူးဉာဏ်တော်မြတ်ဖြင့်သူကိုယ်တိုင်သိမြင်ပြီးတော့အများတတဝဝိနည်းရတွေကိုတရားသိအောင်ပြန်လည်ပြီးတော့ဥစွာဟောပြောပြသခဲ့တဲ့ပုဂ္ဂိုလ်ကိုဘုရားလို့ခေါ်တာနော်အဲ့တော့ဘုရားပွင့်တဲ့ကာလမှာသာလျင်တို့တွေသိနိုင်တယ်ဘုရားမပွင့်ရင်သိနိုင်အဲ့တော့အခုမြတ်စွာဘုရားပွင့်တဲ့ကာလမှာဦးဇင်းတို့လူဖြစ်ခွင့်ရကြတော့ဒီသိသင့်တဲ့တရားတွေမသိကြရဘူးလားမသိရပါဘူးအဲ့ဒါကိုဒီနေ့နှစ်ဦးတရားအလူပေါ့ခရစ်နှစ်ဦးဆိုတော့လေနှစ်သိကူတွေအများကြီးရှိတော့ဘူးပေါ့နော်အဲ့တော့မြန်မာနှစ်သိကူကလားနှစ်သိကူတရုတ်နှစ်သိကူကရင်နှစ်သိကူချင်းနှစ်သိကူအာမွန်နှစ်သိအကုန်ကူးကူးကျင်တယ်လို့ကူးပေါ့နော်တကယ်တော့ဒါတွေလည်းသတ်မှတ်ချက်တစ်ခုပါပဲအဲ့တော့နှစ်တွေတစ်ခုနဲ့တစ်ခုပြောင်းသွားတော့နော်အရေးအတွက်ဂဏန်းတစ်ခုဥပမာ2020ဆိုတဲ့ဂဏန်းတစ်ခုကုန်ဆုံးပြီးတော့2021ဆိုတဲ့ဂဏန်းတစ်ခုကိုကူးပြောင်းတဲ့အတွက်ဒါလူတွေကနှစ်သက်ကူးလို့ဒီလိုခေါ်တာအဲ့တော့နှစ်ကတကယ်တော့20ကနေ21ဖြစ်လာတာဟာသိလာတာလားဟောင်းလာတာနှစ်တည်းရလဲကြီးလာတယ်ဆိုတာအိုးလာတာဟောင်းလာတာဟုတ်ကဲ့လားမှန်ပါဘူးဒါဖြင့်အဲ့ဒီနှစ်သိနဲ့အတူရှိနေတဲ့ဦးဇင်းတို့သူတော်ကောင်းတို့ယုံနံနေကြရောဟောင်းလာတာအိုးလာတာပဲနော်တနှစ်ကူးလာပြီကူးလာပြီဆိုတော့တကယ်တော့ဟုတ်အဘိဓမ္မာသဘောအရပြောရင်ယုံနံနေကစက္ကမလအခါမလအသည်အသည်ဒီကြည့်ပဲဖြစ်နေတာတကယ်တော့တမနန္ဒရာနိရုဒ္ဓစိတ်တစေတသိက္ခာဓမ္မပတုပ္ပန္နံစိတ်တစေတသိက္ခာနံဓမ္မနံနော်နတ္ထိပစ္စယေနပစ္စယောနော်ရှိကတရားတွေဟာနော်ယုတ်ကောနံကောအကုန်လုံးအတူတကွချုပ်ပျောက်ပြီးတော့အလားတူယုတ်နံတွေနောက်ကနေအစားထိုးထိုးပြီးတော့အသည်အသည်ဒီပေါ်ပေါ်နေတာတကယ်တော့စက္ကမလယုတ်တ္တနံတ္တိပေါ်နေတာပဲတဲ့ဒါဖြင့်ယုတ်တ္တနံတ္တိပေါ်နေဆိုရင်ခမည်းတော်ကျွတ်တူဟာထာဝရမအိုတဲ့လူတွေမဖြစ်သင့်ဘူးလားအတ္တတေးကြီးစားထိုးနေတာလေဦးအောင်စောရဲ့နော်အတ္တတေးကြီးစားထိုးနေတယ်ဆိုတကယ်ဆိုရင်တူဟာမအိုတဲ့လူတွေဖြစ်ရမှာအခုကောင်းကောင်းတော့မလုံနိုင်တော့ဘူးဟုတ်လားငါတကယ်ဦးအောင်စောကောင်းကောင်းတော့မလုံနိုင်တော့ဘူးအဲ့သူတွေလားဆိုမဟုတ်ဘူးသူဘုန်းကြီးဦးစင်းလဲနော်အဲတဲမကောင်းတော့အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီမှာဦးဇင်းတို့နားလည်ထားမယ်ကိစ္စတစ်ခုကအခုလူတွေရဲ့ပညာချက်ခေါ်ဝေါ်သမုတ်သတ်မှတ်ထားတဲ့စိတ်အပြောင်းလဲပေါ့စိတ်ရဲ့အာယုံခံစားမှုအရ2020ကနေ2021ကူတယ်ဒါကို2021ဆိုတဲ့ဂဏန်းပြောင်းလာတော့ဒါအသစ်ဖြစ်လာတယ်နှစ်သစ်ကူဒီလိုပြောတယ်အဲ့တော့ဦးဇင်းတို့သူတော်ကောင်းတို့မှလည်းဒီယုတ်ဒီနံတွေဟာတကယ်တော့အခုဖြစ်လိုက်အခုချုပ်လိုက်အခုဖြစ်လိုက်အခုချုပ်လိုက်အခုဖြစ်ခုပြက်ခုဖြစ်ခုပြက်နိုင်ဖြစ်လိုက်ပြက်လိုက်အစားထိုးလိုက်နဲ့ပြန်ပြန်အစားထိုးနေတဲ့ယုံနံတွေဟာတကယ်တော့အစ်စ်အစ်စ်ဖြစ်ပေါ်နေတဲ့ယုံနံတွေကြီးပဲအရင်ယုံနံလားဆိုတော့လည်းမဟုတ်ဘူးဟုတ်တယ်နော်အားလုံးတရားလေးတွေနာထားဘူးတယ်ခင်ဗျားတို့ပညာရှိသူတော်ကောင်းတွေပြီးပြီးအခြေခံလေးတွေသိထားကြတယ်အလုံးအခု online ကနာနေတဲ့တရားဓမ္မတွေလည်းအခုမျက်စိရှိမှမြင်နေတာတော့အကုန်လုံးလူရင်းတွေကြီးပါပဲလူဟောင်းတွေပါပဲအဲ့တော့အားလုံးဦးဇင်းတို့ဒါလေးကိုနှလုံးသွင်းကြည့်ရင်တကယ်စဉ်းစားကြည့်ရင်
ဒီယုံနံနေရအသည့်အသည့်ပြန်ဖြစ်နေတာပဲတကယ်ဆိုတို့လူတွေသာဝရနှုတ်ပြိုနေတဲ့ပုံကိုယ်တွေသာဝရလန်းဆန်းနေတဲ့တို့လူတွေသာဝရပို၍ပို၍ကျမ်းမာတန်ဆွမ်းလာတဲ့လူတွေတာဖြစ်ရမှာပေါ့ဒါပေမဲ့ဖြစ်ကြလားမဖြစ်ဘူးဘာကြောင့်လဲနော်အဲ့ဒီမှာယုံနံနေကိုထောက်ပံ့အစားထိုးနေတဲ့အစားထိုးဖို့ထောက်ပံ့ပေးတဲ့တရားတွေရှိတယ်နော်အသည့်ဖြစ်ပေါ်လာတာတော့ဖြစ်မှန်တယ်တဲ့ဒါပေမဲ့အရင်ယုံနံပြစ်ပြီးနောက်ယုံနံအစားထိုးတဲ့နေရာမှာအရင်ကယုံနံကိုထောက်ပံ့ထားတာလဲကံစိတ်ဥရုအာဟာရပဲနောက်ယုံနံကိုထောက်ပံ့တာလဲကံစိတ်ဥရုအာဟာရပဲနောက်နှလုံးသွင်းကြည့်တော့သို့တော့အရင်ယုံနံကိုထောက်ပံ့တဲ့ကံနဲ့နောက်ယုံနံကိုထောက်ပံ့တဲ့ကံတူသေးလားတူတော့မတူတဲ့နေရာမှာရှင်းယုံနံကိုထောက်ပံ့တဲ့ကံနဲ့နောက်ယုံနံကိုထောက်ပံ့တဲ့ကံဘေကံကပို့ပြီးတော့အစွမ်းထက်မဲ့ထင်တယ်လေဘေကံကပို့ညံ့လာမလဲဟောစဉ်းစားစဉ်းစားနော်ရှေ့ကပြူယုတ်နောက်ကအိုယုတ်တစ်တော့လာတယ်အစ်စ်တော့အစ်စ်ဖက်ဒါပေမဲ့ခင်ဗျားတို့ရလိုက်တဲ့အစ်စ်ကအိုယုတ်အိုနံရလိုက်တာဗျို့စဉ်းစားကဲဒါပြန်ဒါကြီးမလို့ခြင်းမအောင်ဆိုလို့မရပါဘူးဟင်ငါအိုယုတ်အိုနံတော့မပေးပါနဲ့ကွငိုယုတ်လေးတိုင်ထားပါလို့ပြောမရပါဘူးရမလားမရပါဘူးဓမ္မသဘောတွေဆင်ခြင်ဖို့เนาะအဲ့တော့ဦးဇင်းတို့တွေဟာကံအထောက်ပံ့နဲ့နေရတဲ့အခါမှာဒီကံသည်เนาะတဘွားစာသူတော်ကောင်းတို့မွေးလာကြတဲ့ကံဟာတတ်မှတ်ချက်အပြည့်အဝပါပြီးသားဘယ်ချိန်မှမွေးမယ်ဘယ်ချိန်မှသေးမယ်ပါပြီးသားအဲ့တော့ तू ကကံဟာတနေ့ပြီးတနေ့နေဖို့အဆင့်နေရော့ရော့သွားတဲ့ခါကျတော့ပြိုယုတ်ကလေးတွေထောက်ပံ့တဲ့ကံကုံကုံသွားပြီးတော့နောက်ကအိုစရာယုတ်တာ तू ထောက်ပံ့တော့တယ်အရင်ယုတ်လောက်မစွမ်းတော့တဲ့ယုတ်တွေပဲဆက်ဆက်ပြီးရနေတယ်အစ်စ်တော့ရတယ်မစွမ်းတော့ယုတ်ရဟုတ်ပါလားဟုတ်ပါဘူးသဘောပါတယ်နော်ဒါဦးဇမလို့ပြောနေတာလည်းဆိုဒီနေ့သူတော်ကောင်းတို့ကိုဒီ3ရက်ပေါ့လေအခုဓမ္မပူဇာ3ရက်ဖြစ်ပါတယ်เนาะနှစ်သက်ကူတရားပွဲအဖြစ်သူမင်္ဂလာသင်းက2ရက်လှူတယ်တခါတခါတယောက်က1ရက်ထပ်လှူတဲ့အတွက်3ရက်တရားပွဲဖြစ်မယ်အဲ့ဒီ3ရက်မှာဒီနေ့တကယ်ဟောမှာကသူတော်ကောင်းတို့ဦးဇင်းတို့အားလုံးအတွက်เนาะတတဝါအားလုံးအတွက်ဗရဏအကြဆုံးအခြေခံအကြဆုံးတရားကြီးကိုမြတ်စွာဘုရားဟောထားခဲ့တဲ့မင်္ဂလာတုတ်ပါဠိတော်ကြီးကမြတ်စွာဘုရားဟောခဲ့တဲ့မင်္ဂလာတရားတော်တွေကပထမဦးဆုံးမင်္ဂလာကိုဒီနေ့ဟောမှာเนาะဘုရားဦးဆုံးမင်္ဂလာပါလေကောင်းတဲ့တရားကြီးဟာသာဓုသာဓုသာဓုเนาะတရားကြီးအသက်ကြီးလို့ထင်တယ်ရှေ့ရနေဖြေနိုင်တယ်เนาะဟိုငယ်တဲ့လူတွေဘာမှဖြေနိုင်ညာเนาะအသေဝနာစပါလနာဒါမြတ်စွာဘုရားအဲ့ဒီမှာမင်္ဂလာတုတ်ပါဠိတော်ဒီဧဝမေတုတံဧကံသမယမကွာသာဝတိယံဆိုတာဒါအရှင်အနန္ဒာရှောက်နေတာမြတ်စွာဘုရားစကားမဟုတ်သေးဘူးနော်အဲ့တော့ဘဟုဒေဝမနုဿာသမင်္ဂလာနိအစေတယုံများစွာသောလူတွေနတ်တွေဟာတဲ့ပြစ္ဆုတ်ပံအကျိုးတန်တရာအကျိုးနှစ်ဖြာသောအကျိုးများမဲ့တရားတွေကိုအလိုရှိနေကြတယ်ဖရာတဲ့အဲ့ဒါအရှင်ဖရာဟောကြားတော်မူပါဒါအရှင်အနန္ဒာပြန်ပြောတာပဲဒီအထိလေနော်အဲ့တော့မှအသေဝနာသဘာလနာပါတိတံနင်းသသေဝနာပူဇာသပူဇနေယာအနံဧတံမင်္ဂလမုဒ္ဓမံလို့ဒါမြတ်စွာဘုရားစပြောတယ်ဒါဘုရားစကားအစအဲ့တော့မြတ်စွာဘုရားစကားအစမှာဒီနေ့သူတော်ကောင်းတို့စဟောမှာအသေဝနာစဘာလနံမနှက်ပြန်ပန္တိတနင်းစသေဝနာသဘက်ခါစတော့ပူဇာစပူဇာနေယနံအဲ့ဒီ၃ပါးဟောပါဗျာဟုတ်ပြီနော်အဲ့ဒါလေးဟောဖို့အတွက်အခုဒီမှာဒါဏိဒံပြိုးနေတာသူတော်ကောင်းတို့အဲ့တော့သူတော်ကောင်းတို့တွေဟာမကောင်းသောယုံနံတွေကိုအလိုရှိလားကောင်းသောယုံနံတွေကိုအလိုရှိလားကောင်းသောယုံနံတွေအေးတကယ်နေရာမအတိုင်းပြောကြဆိုလူတိုင်းကောင်းတဲ့ယုံနံနှုတ်ပြောသောလန်းဆန်းသောတက်ကြွသောကြမ်းမာသောတန်ဆွမ်းသောဟင်ဒါတွေကိုသာအလိုရှိတာမလားသို့တော်ကိုလိုရှိတာနဲ့ကိုရနေတာနဲ့နော်ကြည့်လိုက်2019ဟို19ကုံတော့2020နှစ်သိကူဒီလိုအချိန်ထက်ဆိုင်ရင်နည်းနည်းလွတ်လပ်သေးတယ်ပေါ့။သွားနိုင်သေးတယ်၊လာနိုင်သေးတယ်၊ပြောနိုင်သေးတယ်၊ပါနိုင်သေးတယ်။သို့တော့ကိုဗစ်ကြီးကတော့စနေပြီ။19ကစခဲ့တာ၊ဒီဇင်ဘာကစခဲ့တာ။အခုဒီနှစ်ဆိုရင်ဒါတစ်နှစ်ပြည့်သွားပြီ။အခုတစ်နှစ်ကျော်သွားပြီ။အဲ့ဒီတော့
ไอ้มันนิดแต่กูล่ะเนี่ย2019ปีเราจัญญามามาฉันๆตาๆเนี่ยเปียวๆชวนๆจริงดีล่ะละกันจ้ะล่ะ2019กันนี่กงกันนี่ดีเซมาแล้วยောက်กยอ2019เสือเลสินกันไปเลยจ้ะกูไปยอกาเลยกายอกาอีกระบาดูกระบาดาอารมณ์ด้วยหึกั้นจิมมาก็อลั้นไปเลยจ้ะตะดิไปเลยจ้ะเมนูกันเนลาบีเด้ ခေါ်ရမယ်ကယောဂမင်းတို့မှာဒီကယောဂမျိုးကိုကာကွယ်နိုင်တော့စောင့်ရှောက်နိုင်တော့တားမြစ်နိုင်တော့ကံမရှိတော့ဘူးလို့ပြောတာနားလဲသလားမှန်ပါဗျာအခု2021ကုန်ပြီမင်းတို့ပြန်မတိုက်နိုင်သေးဘူးအဲ့ဒါပါလဲเนาะ2021ကုန်သွားပြီ2021ကိုကူးလာခဲ့ပြီ2021ကိုရောက်လာခဲ့ပြီမဲဒီကိုဘစ်ကိုနိုင်ပါပြီခြေနိုင်ပြီဖြတ်နိုင်ပြီလို့ပြောနိုင်မလား ไม่เป็นไรดิไอ้โซ่เนี่ยกันไม่กုံได้ปูตบไปล่ะกันทอดปั่นฮะสิทธิ์อ๋อสิทธิ์เปลี่ยนสิทธิ์จี้เปลี่ยนเนาะก็เค้าเรียกงเหงสิทธิ์เนี่ยอะคูโกเม้งเหยาะล่ะแล้วสิทธิ์ตู้ดล่ะตู้ครับสิทธิ์ซ้อนอาจิงก็ไม่ตู้หรอกดังนั้นโหลชื่อก็ปัญญาชื่อดิตริเป้แก่ในสภาชื่อดิสิทธิ์ปิโกนู่แหละ စိတ်ကအမြဲတမ်းနှုတ်ပြလန်းဆန်တက်ကြွနေအောင်ငါမအိုသေးဘူးငါလုံနိုင်သေးတယ်ငါကြိုက်နိုင်သေးတယ်ကိုယ်စိတ်ကိုတခါတည်းဆောင်ထားပြီးတော့ငါဟာလုံနိုင်သူဖြစ်တယ်ကြိုင်နိုင်သူဖြစ်တယ်ဒီတာဝန်ကိုယူနိုင်သူဖြစ်တယ်ဒီနေရာမှာနေနိုင်သူဖြစ်တယ်ဟောတချို့ကစိတ်ကခွန်အားမရှိတဲ့လူကြတော့လူတကာကသူ့ကိုအရေးလုံမအောင်စောင့်နေကြဘယ်သူမှမလည်းငါအရေးမလုပ်ကြဘူးဘယ်သူမှမလည်းငါ့ကိုမချီးမ
လည်းအသုံးမဝင်ဘူးဘာမှလည်းမလုပ်နိုင်ဘူးဟောသဘောပါလားစိတ်ကဆောင်နေတဲ့လူကြတော့လုံနိုင်တယ်ခြိုင်နေတယ်ဆိုဘယ်တော့အသက်ကြီးကြီးအသက်နဲ့မမျှတဲ့တာဝန်တွေလည်းထမ်းဆောင်နေနိုင်တဲ့ပုံစံတွေမရှိဘူးလားလုံနေနိုင်တဲ့ပုံစံတွေမရှိဘူးလားเออถ้าตัวขมญโนจุโดโลเวอัตแจี้ลายเองตูไม่อูล่ะอูดล่ะอูล่ะเวอูราจีนอดุรุโกตูบาส่องนี่ลูกตูอ่ะใส่ส่องนี่ล่ะสรุปตูใส่ก็ส่องไหนเนง้าใส่ก็อลกาใส่เว้ยลูกบอกน่ะเนดุรุเว้ยหึไม่ได้เว้ยลูกง้าใส่จ้อล่ะพี่60จ่อพี่พุงนี่ไม่อยากหึโดบาล่ะแล้วสมมุติอังกฤษบิญมาเนี่ยขมญโนยีมาบ่ဟုတ်လားဟိုတရားတော်ပြုတော့မယ်သူအတိုင်းပြီးကောင်းဆောင်နေတယ်ကဘာကြီးကိုလွှမ်းလန်းညွန့်နေတော့ဟင်သောပါလားအဲအဲ့တော့ခမရလို့ကျိုးလို့နေဒီမှာသူနဲ့ဘာကွာနေတောင်ဆိုတော့ဒီကဲကစိတ်ကွာနေတာစိတ်ဆွာမရှိတဲ့လူတွေကငကုတ်ကဲကြဆုံးနေတာသောပါလားအရေးကြီးတယ်နော်အခုဦးစင်းတို့ကကိုဗစ်တိုက်ပွဲကြီးကိုအပြင်းထန်ဆင်နွှဲကြရတာပါရေရှည်တိုက်ပွဲကြီးဖြစ်နေပြီနော်အခုတိုင်းဆိုဦးစင်းကစဖြစ်ကလေးကရင်ခံမှန်းပေးခဲ့တယ်တဘာဝနိယမတရားရမင်းတို့အမြန်ဆုံးပြန်လဲတွန်းလန်တိုက်ခိုက်နိုင်ရင်နှစ်နှစ်ကြာလိမ့်မယ်ကြာရင်၅နှစ်ကြာလိမ့်မယ်ဒါကံကောင်းထောက်မှရင်မဟုတ်ရင်လည်းမင်းတို့အာလုံးတွေကထက်ဝက်လောက်သေးသွားလိမ့်မယ်နော်ဒီတိုက်ပွဲထဲမှာအောင်ပွဲခံတဲ့ထဲကိုပါခြင်းမတောင်ပါသွားလိမ့်မယ်စတိုတင်ပြီးတော့ခံမှန်းပေးထားပြီးသားအဲ့တော့ခုကံမန္တရတဲ့အတိုင်းနှစ်နှစ်ဒါအနည်းဆုံးကြာတော့မှမပြီးနိုင်သေးဘူးနောက်ထပ်တော့နှစ်နှစ်တိုးရမလို့ဖြစ်နေခြင်းတည်းအဲ့တော့ပြန်စဉ်းစားကြည့်ရင်သူတော်ကောင်းတို့တွေဒီကံယောဂကြီးပြန်ကြာရင်ကံယောဂကြာရောက်လာတယ်ဆိုတာကိုကလူတွေရဲ့ကံတရားတွေအာနယ်လာလို့ဘာအာနယ်လာဟုတ်ပြီကံတရားအာနယ်လာလို့ကံတရားရဲ့ပြယုတ်ဖြစ်တလောကလုံးရဲ့ဏိယာမတရားအရာကဘာကြီးရမင်းတို့တွေအကုသိုလ်တွေများနေပြီကုသိုလ်တရားတွေဆုံးယုံနေပြီဟေးဟုတ်လားတတိထားကြဆိုအလန်းပေးလိုက်တာအဲ့ဒါကိုစိတ်စွမ်းအားနဲ့ပြန်ထားမှာစိတ်ကနေပြီးတော့ကုသိုလ်တရားတွေကိုအမြဲတမ်းဆောက်တည်ပွားများစုဆောင်စီးပူးပြီးတော့ဒီကံစွမ်းအားတွေကိုပြန်လဲတွန်းလှန်ပြရမယ်အရေးမှာစိတ်စွမ်းအားကโนถะมะลาวุဆိုရင်หึဒီกายโยคะก็တောင်ခင်ဗျားတို့หล่นเหี่ยวနိုင်มั้ยမထင်ဘူးตบบ่ไปล่ะอี้จี้ซုံးเตียดินี่ပြောနေတာเนา
အဲ့တော့အဲ့ဒီမှာဒီကံဆွမ်းအားနဲ့စိတ်ဆွမ်းအားကံမှာလည်းတစ်ခါပြန်ကြည့်တော့ပဋ္ဌံပါဠိတော်ကြီးမှာအာသေဝနပစ္စည်းဆိုတာရှိတယ်ပဋ္ဌံနေဒေတာဆိုတာအကျင်းပေါ့အဲ့ဒီအကျင်းကလေးမှာပဲအကျင်းဆိုရင်ဦးဇင်းတို့တော်ကောင်းတို့အတွက်လုံလောက်ပြီသိအကျယ်ကြီးမလိုဆိုတာဉာဏ်လည်းမလိုက်နိုင်ဘူးနောက်အချိန်လည်းမရဘူးဦးဇင်းတို့တော်ကောင်းတို့အတွက်ဉာဏ်မီသလောက်ကလေးပြောရင်ဒီအကျင်းဟာဦးဇင်းတို့အတွက်လုံလောက်ပြီပြည့်စုံပြီအဲ့တော့အချင်းမှာအာသေဝနပစ္စည်းမှာဗာပြောလေဆိုတော့ပုရိမာပုရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံအာသေဝနပစ္စည်းနံပစ္စည်းယောပုရိမာပုရိမာအကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလနံဓမ္မနံအာသေဝနပစ္စည်းနံပစ္စည်းယောပုရိမာပုရိမာကိရိယာဗျာကတာဓမ္မပစ္စည်းမာနံပစ္စည်းမာနံကိရိယာဗျာကတာနံဓမ္မနံအာသေဝနပစ္စည်းနံပစ္စည်းယောလို့ဒီလိုဆိုထားတယ်သုံးချောင်းကလေးပဲဆိုတယ်အဲ့တော့ဥပနိဒေယပစ္စည်းမှာကြတော့ပုရိမာပုရိမာကုသလပစ္စည်းမှာပစ္စည်းမှာကုသလပုရိမာပုရိမာကုသလပစ္စည်းမှာပစ္စည်းမှာအကုသလကေတင်စီနဲ့တို့လာအဲ့ဒါဥပနိဒေယပစ္စည်းအထားဒီနေ့အဲ့ဒါမရှင်းကြဘူးရှင်းမှာအာသေဝနအာသေဝနဆိုတာအဖန်ပန်ထုံမှန်းနေတာကုသိုလ်တရားပေါ်မှာကုသိုလ်ကထုံမှန်းထားတယ်အကုသိုလ်ကိုအကုသိုလ်ကထုံမှန်းထားတယ်မှတ်ထားနော်အဲ့တော့အဗျာကတကုသိုလ်ကိရိယာကိရိယာအလုပ်တွေကိုကိရိယာအလုပ်တွေကပဲဘာလို့လဲထုံမှန်းထားတယ်အဲ့တော့အခုသူတို့သူတော်ကောင်းတို့ကသူတော်ကောင်းတို့ရဲ့စိတ်တွေမှာကုသိုလ်စိတ်တွေအဖန်ပန်ထုံမှန်းထားမှဟိုအကုသိုလ်အကျိုးဆက်ကြောင့်လာတဲ့ဒီဘေးဆိုးရန်ဆိုးအန္တရာယ်ဇီးတို့ဇိုးတွေကလွတ်နိုင်မှာဟုတ်ဘူးလားကုသိုလ်ကိုကုသိုလ်နဲ့ထုံမှန်းမထားနိုင်ဘူးဆိုရင်ဒီအကုသိုလ်ကိုတွန်းလှန်နိုင်စွာမရှိတော့မရှိခဲ့ရင်တော့အလုံးစုံကြာရှုံးသွားလိမ့်မယ်ဟုတ်ကလားအဲ့တော့တလောကလုံးအတွက်လိုအပ်နေတာဦးဇင်းကစဉ်းစားကြည့်လိုက်တယ်ဒကာကြီးဦးအောင်စောကရှင်ပြတပည့်တော်တို့မန္တလေးသူမင်္ဂလာအဖွဲ့ကနေတရားတောင်းပါတယ်နှစ်တကူတရားပွဲလေးကျင်းပပေးပါဆိုတော့ဦးဇင်းကအဲ့ဒါဆိုရင်နှစ်တကူဆိုတော့ဇန်နဝါရီတရားတော်မလုပ်နဲ့ဗျာဇန်နဝါရီတရားကနေပတ်ဝန်းကျင်ကဟိုးမှာနိုင်ငံတော်မှာနိုင်ငံတော်ပွဲကြီးတွေလုပ်နေတယ်အဲ့ဒီရက်တွေတို့မလုပ်ကြစုံနဲ့လွတ်အောင်ရှောင်းလိုက်ဒါနှစ်တိုင်းမှာဦးဇင်းကရှောင်းပါတယ်အဲ့တော့အလုပ်ပြီးသွားတဲ့နေ့မှာဒုစားအောင်ဆိုဒါဆိုကိုယ့်ရဲ့နေ့လွတ်ပြီဖြစ်အဲ့လွတ်အဲ့နေ့လွတ်တော့ဆိုတော့ဟဲတရားဝယ်ပြီးလိုက်ပြီကဲဇုံတရားပွဲပေါ့ဒါအွန်လိုင်းမှာလည်းပြည်သက်များစွာနားနေငါဘာဟောမလဲသူတို့ငါဘာပေးရမလဲဒီချိန်မှာအကောင်းဆုံးသတိပေးနိုင်မှတော်ကကြမယ်စဉ်းစားလိုက်တာချက်ချင်းပါပဲအဖြေထွက်လာတယ်အိုးဒီမြတ်စွာဘုရားပြောခဲ့တဲ့မင်္ဂလာတရားမင်္ဂလာတရားရဲ့အခြေခံကမြန်းစွာသောလူတွေနတ်တွေဟာတဲ့နော်ဘဟုဒေဝမနုဿာစဆိုတာဘဟုမြန်းစွာသောဒေဝနတ်တွေမနုဿာလူတွေဟာတဲ့နော်တုဋ္ဌာဏံအခုရောနောက်ရောအကျိုးများတဲ့ပြစ္ဆုတ်ပန်တန်တရားအကျိုးများတဲ့တရားတွေကိုအလိုရှိနေတယ်ဖခင်တဲ့အဲ့ဒါအရှင်ဖခင်ပြစ္ဆုတ်ပန်တန်တရားအကျိုးများတဲ့တရားဟောပိစံမှာဆိုတော့အခုခင်ဗျားတို့ပြစ္ဆုတ်ပန်မှာလဲအန္တရာယ်ကင်းဘေးရှင်းတဲ့အကျိုးတွေမလိုချင်ဘူးလားလိုချင်တာပဲအဲ့ဒီအတွက်ဦးဇင်းတို့အတွက်လိုအပ်နေတဲ့အတွက်အဲ့ဒီလိုအပ်ချက်ကဒီမင်္ဂလာတုတ်တရားမှာအပြည့်ဝပါပြီသားသဘောပါတယ်နော်အေးအဲ့တော့မှအခုရောတန်တရားရောဆိုတော့ဦးဇင်းတို့မှာဘုရားရဲ့တရားတော်တွေကိုယုံကြည်သက်ဝင်ကြတဲ့ပုဂ္ဂိုလ်တွေပြီးပြီးတန်တရားဆိုတာရှိမရှိရှိပါတယ်ယုံမယုံတန်တရားကဗုဒ္ဓတရားတော်ကိုယုံလို့ရှိနေခဲ့တာလားဟုတ်ပါပါဒါလေးလည်းမှတ်ထားအောင်နော်အခုကိုယ်ပိုင်အသိဉာဏ်နဲ့မသိနိုင်ဘူးလားသိနိုင်ပါဘူးအေးသိနိုင်တယ်တန်တရားဆိုတာရှိနေတယ်အဲ့တော့အတိတ်ကအကြောင်းပစ္စုပန်အကျိုးဆိုတာမရှိဘူးလားရှိပါပါပစ္စုပန်အကြောင်းတရားနေရာနောက်တန်တရားအကျိုးဆိုတာမရှိဘူးလားရှိပါပါအေးပြတ်တောက်သွားတယ်ဆိုတာမဖြစ်နိုင်ဘူးပြတ်တောက်သွားတယ်ဆိုတာတကယ်တော့ဟိုတကယ်ကိုညံဖြစ်တဲ့လူတွေယုံကြည်တဲ့ယုံကြည်ချက်နော်နောက်ထပ်ပြောမယ်ဆိုရင်နောက်ကျောင်းအကျွေးတွေမဆက်ချင်လို့เนาะဟိုခုကစ်စကားနဲ့ပြောရရင်နောက်ကျောင်းပြန်အေးမယူရဆိုတော့เนาะပုံစံမျိုးပေါ့ငါလှုပ်ရှင်ကလှုပ်ထားခဲ့မယ်ပြီးရင်ပြီးသွားတာပဲဆိုတော့ဒါမှမဟုတ် तू ကစိတ်သက်သာရရမှာဟုတ်ဟုတ်ကလားအဲ့တော့အဲ့ဒီလိုလူမျိုးတွေယူဆတဲ့အယူဆအမတန်ညံ့သောဖြင်းသောအေးချင်းမဲ့သောတန်ဖိုးမရှိသောပုံကိုယ်တွေရဲ့အယူဆအဲ့တော့တို့တွေကအားလုံးသိနေတယ်အကျောင်းတရားရှိရင်အေးအကြောင်းပြုတ်ထားရင်အကျိုးဆိုတာ result ဆိုတာလာမလားမလာဘူးလား
လာမဘောဘယ်သူမပြုတ်မိမိဘူးဒီအကြောင်းတရားတွေကအကျိုးတရားပြန်ခံစားရမှာဒါသိကြနေတာပဲဒီတော့တန်တရားဆိုတာမရှိဘူးလားရှိပါရှိတော့တန်တရားမှာကောငါတို့ဆိုးွားတဲ့ယုံညံ့တဲ့အကျိုးကျအကျိုးတရားတွေလိုချင်သလားလိုချင်ပါဘူးမေးမလိုချင်ရင်အားလုံးဟာနော်အခုစတင်ပြီးတော့ဦးဇင်းတို့နှလုံးသွင်းကြရမှာကမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအသေဝနာစဘာလနာဒါဟုတ်ရိုးရိုးလေးဘာသာပြန်ရင်ဘာလနာလူမိုက်ကိုအသေဝနာစရာအသေဝနာစမပေါင်းသင်ချင်းသည်၎င်းနော်လူမောက်နဲ့မပေါင်းဖော်တာမင်္ဂလာတဲ့ပါတယ်ပါတယ်လူမိုက်ရဲ့ဘာသာပြန်ဒါဖြင့်လူမိုက်ဆိုတာဘယ်သူလို့အဲ့ဒီမှာဦးဇင်းတို့နားလည်ကြမှာဦးဇင်းဒီမှာလည်းအပိုင်းနေရခွဲခြားပြီးတော့ဟောစရာတွေရှိတယ်နော်ကျေးဇူးရှင်ဘုဂုတ်ဆရာတော်ဘုရားကြီးကတော့ဘာလန္နံမိုက်တော်တရားကိုဒီလိုပြောတာနော်ထားလိုက်အဲ့ဒီကိုရောက်လာမှာပဲတကယ်အနှစ်သာရရဲ့အဓိပ္ပာယ်ကလည်းအဲ့ဒါပဲပုထုဇဉ်အမြင်နဲ့အရိယာအမြင်မတူတာနော်ဉာဏ်ချင်းမတူတာဘာလလို့ပြောလိုက်ကြတဲ့ကရင်ကဲယောယောတမန်ပုထုဇဉ်တွေတမန်လူသားတွေအတွက်ကတော့လူမိုင်းလို့ဒီလိုယူဆရမယ်အဲလူမိုင်းဆိုတာဘယ်လိုလူမျိုးကိုပြောတာလဲဆိုတော့စာထဲမှာစာထဲမှာစာထဲမှာဆိုတာမြတ်စွာဘုရားဟောထားတဲ့ဓမ္မခန္ဓာတွေကိုသူတော်ကောင်းတွေသူမြတ်လောင်းတွေရှင်းလင်းပြသထားခဲ့တဲ့တရားတွေနဲ့ပြန်ပြီးတော့ပြောရရင်မကောင်းသောအကျံအစီမကောင်းသောစကားမကောင်းသောအပြုအမူမကောင်းသောမနောကံမကောင်းသောဝစီကံမကောင်းသောမနောကံအဲကာယကံကာယကံဝစီကံမနောကံမကောင်းတဲ့ကာယကံဝစီကံမနောကံနေကိုလှုပ်လေရှိတာကိုဘာခေါ်လဲလူမိုက်ပါတဲ့ဟုတ်ကလားဟဲ့ပါတယ်ပါတယ်လှုပ်လေရှိတာလူမိုက်ဆိုတော့လူမိုက်လို့ပြောလိုက်ရင်လူပုဂ္ဂိုလ်ကြီးကမိုက်တာလားသူလှုပ်တဲ့အကျင့်အမူအကျင့်ကမိုက်နေတာလားသူလှုပ်တဲ့အမူအကျင့်ကမိုက်တာတနည်းအားဖြင့်သူဆောင်တဲ့တရားကမိုက်တာပဲအဓိကနော်သို့တော့အဲ့ဒီဆောင်တဲ့တရားစီကိုနောက်တစ်ဆင့်သွားမယ်အခုတစ်ဆင့်ကဦးဇင်းတို့လူမိုက်ကိုနားလည်ဖို့ရလောကမှာဖြစ်ပေါ်လာတဲ့ဘေးဆိုးရန်ဆိုးအန္တရာယ်ဆိုးမှန်သမျှဟာလူလိမ္မာကြောင့်ဖြစ်လားလူမိုက်ကြောင့်ဖြစ်လားလူမိုက်ဒါအားလုံးခမ်းမလို့မရဘူးလားရပါတယ်เนาะအားလုံးယုံကြည်တိုက်မယုံကြည်တိုက်ယုံကြည်တိုက်ပါမကောင်းသောဘေးမကောင်းသောဒဏ်မကောင်းသောယံမကောင်းသောအန္တရာယ်တွေအားလုံးဟာတဲ့မကောင်းသောအကျိုးရလတ်မှန်သမျှဟာလူမိုက်ကြောင့်ဖြစ်တယ်လူလိမ္မာကြောင့်ဖြစ်ပါဘူးလူလိမ္မာပညာရှိကြောင့်မဖြစ်ဘူးဒါကြောင့်ပန္တိတာနင်္စသေဝနာလို့ပြောတယ်အဲ့တော့အသေဝနာစဘာလနာဘာလနဲ့လူမိုက်ကိုမပေါင်းနဲ့ဆိုတာလူမိုက်ကိုဘယ်လိုသိနိုင်မလဲဆိုတော့သူ့ရဲ့ကာယကံဝစီကံမနောကံကံသုံးပါးကိုကြည့်ချင်းဖြင့်သိနိုင်တယ်လူမိုက်ဒီမကောင်းသောကာယကံကိုသာလှုပ်လို့ရှိတယ်ဟောသူများသက်သက်ချင်းသူဥစားခိုးချင်းသူများသားများပြင်မာချင်းမရှိဘူးလားရှိပါဘူးမကောင်းသောဝစီကံယုံရင်ကြမ်းတမ်းတဲ့စကားတွေပြောတယ်ဟင်မဟုတ်မမှန်လိန်ညာလိန်စေတဲ့စကားတွေပြောတယ်ဂုံးတိုက်တဲ့စကားတွေပြောတယ်လူမိုက်နှုတ်ကနေကောင်းသောစကားမထွက်ဘူးချူတာသောစကားယဉ်ကျေးသောစကားသိမ်မွေ့သောစကားဟုတ်ပလားလူမိုက်ရဲ့လက္ခဏာမကောင်းသောစကားကိုသာပြောတယ်ဖုဒ္ဒဝါစာတွေပြောတယ်ပိတုဏဝါစာတွေပြောတယ်တံဖပ္ပလပဝါစာတွေပြောတယ်ကိုကိုကိုတခါတဲ့အချိန်ကုန်ခံပြီးကိုဘွားရဲ့ကိုသက်ကိုခန္ဓာဦးမှာကိုတန်ဖိုးမထားပဲနဲ့အနှစ်သာရမရှိတဲ့အလုပ်တွေနဲ့အချိန်ကုန်နေတယ်ကိုတို့အကျိုးရှိမဲ့အလုပ်ကိုမလုပ်တတ်ဘူးအဲ့ဒါဘယ်သူအလုပ်လို့လူမိုက်ရဲ့အလုပ်ကာယကံဒီတိုင်းပဲကိုကိုကိုဒီအလုပ်လုပ်နေလို့ကုသိုလ်ရသလားပညာရသလားဘဝတုဒ္ဒရသလားအချိန်နဲ့မြစက္ကန့်နဲ့မြကိုတို့အကျိုးရှိမဲ့အလုပ်ကိုရွေးချယ်ပြီးမလုပ်တတ်ရင်ဒီလူပါလေလူမိုက်ပဲတဲ့အကုသိုလ်တွေဖြစ်နေမယ်ကိုလုံးနေတဲ့အလုပ်တစ်ခုကြောင့်ဘာပဲလုံးနေလုံးနေအလုပ်ကြောင့်လောဘဇောတွေဒေါသဇောတွေမောဟဇောတွေနဲ့တခါတည်းခက်ထန်ကြမ်းတမ်းမှုယုံရင်ကြမ်းတမ်းမှု
out dan cha mu yong ma mu ri di be ku di the ma ne win ni me so yin ku do ri la a ku do ri la a ku do so lu bwa ya kai klei ma myat da la shou da shou mi de da ko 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 shou aw nit mon aw ho lu ma ya a ri a ku do a lu lou ni yin pisauk pan ma ho an ya kin be shin ma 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 shin nai a ri lu ma di tu ka ya kan cha tu ma yan du po lei me an ya po lei me be po lei ho ka la lu da ka a kai ya khan ya me lu do tu do ma ye ni time pyo so nai jin ma shi u da lu mai do ye lakkhana lu mai de a ju se be shin na no ma kaung do kaya kan ma kaung do wasi kan a long tri tha no ko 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 lu lein ma pinya shi lo chin ni be me ma kaung de wasi kan ni ma phe sha nai mu ma pyu phe nai mu so yin ba be lo lu mai phe di saka re chang a ku do phit shin da la kaung mi Macon do Manoga. Macon a jani, wet jani, Macon a tuli, go a tuli. Young mother, coach do, yes, do, yangzain do, lizzo. Hm? Out danger do, a tuli, give a twin. Toyin to thee. Eddie, lonely chima, or yay jamala. Dabby Eddie, pinna de tu, look like the agudo, choose the job, than the yama or chandamala. မကောင်းတာလို့ရင်မကောင်းတာရှုံးသလားရှုံးပါတယ်ဒါပြတူတူတန်တရားရောကောင်းနိုင်သလားကောင်းနိုင်မကောင်းနိုင်ဘူးအဲ့တော့ငါသိရင်ဘာဖြစ်ဥမာတို့တပည့်တော်တို့သိရင်ဘာဖြစ်ဥမာတို့ဘာမှမစင်စားနဲ့မတွေးနဲ့မမင်းနဲ့ကိုလုံးနေတဲ့အလုပ်သာကြည့်မကောင်းတဲ့အလုပ်တွေကြီးလုပ်နေရင်မကောင်းတဲ့လမ်းရာကိုပဲသွားမှာမကောင်းတဲ့စကားတွေပဲပြောနေရင်မကောင်းတဲ့လမ်းရာပဲသွားမှာမကောင်းတဲ့အကြံတွေပဲကြံနေရင်မကောင
ရှင်းလားရှင်ပါဟုတ်တယ်နဲ့တရားအားထုတ်တဲ့လူကဟောယဟန်ဖြစ်စေလူဖြစ်စေတရားရနိုင်သလားလို့မေးတာအမှန်ညံ့လို့မေးတာကိုလုံးအမဲလို့ကတရားနှလုံးသွင်းပြီးတရားလို့ကိုရွရွချွန်းချွန်းသာလုပ်နေရမလားမရဘူးမေးနေစရာမလိုသူတို့ဆက်ကအမှန်ရှိပြီးသားကောင်းတာလို့ရင်ကောင်းရုပ်ပေးမယ်မကောင်းတာလို့ရင်ဒီအခြေခံလောက်မှမယုံရင်လည်းဘာမှမလုပ်နဲ့တရားရင်းမှမလာခဲ့နဲ့မဆိုင်ဘူးအကြောင်းတရားအကျိုးတရားတွေရှင်းနေပြီးသားအဲ့တော့ဘာမှညံ့ဖြစ်ပြီးတော့ဘယ်ချိန်ရမှာလို့ဘယ်လိုလုပ်ဘယ်လိုရမှာတော့ရအောင်မလားအကိစ္စပြီးအောင်မလားမင်းနဲ့တိတ်ညံ့ဖြစ်လို့ဦးဇေကြည့်ပြီးဩတနာတဲ့စိတ်ထဲမှာဩဘာလို့တလုံးညံ့တာလဲတရားတွေကသိသေးကြနေတာရှိပြီးသားယုံကြည်ရင်အဲ့ဒီယုံကြည်ချက်တိုင်းစောင့်တည်ထားကဲတရားနှလုံးသွင်းနေတဲ့ ਨੇ ကိုနဲ့ကဲတရားမရသေးပဲသိလိုက်ပါမြတ်သလားရှုံးလားရှုံးပါဟမ်မြတ်ပါဗျာမြတ်တယ်တရားလုတ်ပြီးသိနေရတာဟင်မတရားကလုတ်ပြီးသိရတာနဲ့ဆိုင်ရင်တရားကလုတ်ပြီးသိရတာအကောင်းဆုံးပေါ့ဒါပေတရားတစ်သက်လုံးလုံးဝမှလားလို့မေးတယ်ဒါညံဖြင်းလို့လေဟင်ထာဝရတရားနဲ့ကိုယ်နဲ့ကိန်းအောင်ကြိုးစားနေရတာတစ်သက်လုံးဆိုတာနည်းသေးတယ်ဟင်ညွှန်ရပြီရောဒီဖြစ်ဖြစ်ပဲတစ်သက်လုံးရှုနေရမှလားတဲ့ကြည့်ဦးစင်ပြုံးဒီလူမျိုးတွေတရားနဲ့မထိုက်တန်တဲ့လူတွေဖြေစရာလည်းအကြောင်းမရှိဘူးစင်ဟင်ရေးလိုက်ငားလိုက်တာလူမှုရေးဝတ်တရားအရသာရိုင်းမှဆိုလို့เนาะကမ္မဋ္ဌာန်းာစရိယတပါဓမ္မဂရိကတပါလုံနေလို့ပြန်မပြောလိုက်တာပြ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 န်ပြောတာဗောလေဘယ်လိုဖြစ်ပါလဲဘယ်ဝါဖြစ်ပါလဲ ਨੇ အကြောင်းကျိုးပြန်ပြပြနေရတာတကယ်တကယ်ကတော့မင်းနဲ့တရားနဲ့တန်းကိုမတန်းဘူးဟဲ့အောင်သွားတော့လို့ပြောလိုက်ရုံပဲဟုတ်ပလားသဘောပေါက်သလားအခုဦးစင်းပြောအခုဦးစင်းတို့သူတော်ကောင်းတို့တွေတိတ်အရေးကြီးတဲ့ကာလကိုရောက်နေပြီနော်အဲ့တော့အခုသူတော်ကောင်းတို့တွေကအရင်ဦးဆုံးဒီပြင်ရမှာကအာသေဝနသဘာလနာမှာလူမိုက်ကိုမကောင်းနဲ့ဆိုတာအရင်ဆုံးဒါပဲတင်္ဂနာနီးတင်္ဂသရဝရီယာတူယာပေါင်းတယ်တရာရှိသူချင်းတရာရှိသူချင်းပေါင်းတယ်လို့တရာမရှိတဲ့လူချင်းယုံကြည်ချက်မရှိတဲ့လူကယုံကြည်ချက်မရှိတဲ့လူနဲ့ပေါင်းတာပဲဟမ်တူယာပထမပဲဟုတ်ကဲ့လားသီလမရှိတဲ့လူကသီလမရှိတဲ့ဒါမှသီလရှိတဲ့လူနဲ့ပေါင်းအောင် तू ကအပြစ်ဖြစ်နေတာဟုတ်သူ့တော့ကနေရာမှမရှိပဲအဲ့တော့ तू ကသီလမရှိတဲ့လူချင်းပေါင်းအရှက်မရှိတဲ့လူကအခုခင်ဗျားတို့အင်အားတွေပြောထားတယ်လေတရာအင်အားဟီရီအင်အားအော်တဘာအင်အားပြောထားမရှိလားအဲ့ဒါခင်ဗျားတို့ဒီကပ်ဘေးကနေယုံထားဖို့အတွက်အင်အားတွေပဲအရေးကြီးဆုံးအင်အားတွေပဲအဲ့ခွန်အားတွေပြည့်ဝနေမှာဆိုတော့ခွန်အားမရှိတဲ့လူကခွန်အားမရှိတဲ့လူနဲ့
ဘောင်းနေခွန်အားရှိတဲ့လူကတူရပေါင်းမှဒါဟုတ်ဟိုအလွယ်ဆုံးဥပမာပြောရင်ဟိုအထက်ကရာဆရာတွေကလည်းဥပမာပေးထားတာမြတ်စွာဘုရားဟောတာတဲ့အတိုင်းကြေးသားညီနောင်နှစ်ယောက်ဟုတ်ကလားမုံတိုင်းကြတော့ကွဲသွားတယ်တယောက်ကသခိုးသမီးလေးစီတကောင်ကရောက်သွားတကောင်ကကြတော့နော်ယသိယဟန်နေเจ้าကိုရောက်သွားတယ်ရောက်သွားတော့အဲ့ဒီမှာဘယင်ကြီးရှင်ဘယင်ကြီးကတော်ကစားထွက်ရင်းနဲ့တခါတဲ့တကိုးရိနေရနာရောက်သွားတော့တကိုးရိကတော့ဘယင်လာပြီဆိုပြေးတာပေါ့ဘယင်ကြီးကရေမိုးချိုးပြီးအိတ်နေတဲ့ခြေသားလေးကဟာဟိုမဘယင်ကောင်ဆလွယ်တွေလူပါလားဘရက်တွေလူပါလားပစ္စည်းတွေချို့လူဟာဒီကောင်တကြဟာအော်နေတာခြေသားကဟုတ်ဆိုသူ့တင်ထားတာငငယ်ကလေးဒါပဲတင်ထားတာသူကရောက်တဲ့နေရအဲ့တကိုးရိစီရောက်သွားတော့တကိုးစကားပဲပြောတယ်အဲ့တော့ဘယင်ကြီးဟာဒီနေရအန်နေမကင်းဘယ်မရှိလာသွားကြဆိုသူယထာမောင်းနဲ့ခေါ်ပြီးသွားယသိအကြောင်းရောက်တော့ယသိတွေတပါးမှမရှိတတိယထွက်တယ်ဟုတ်အဲ့ခါမှာကြေးသားလေးပဲရှိတယ်အာရှင်မင်းကြီးကြွားပါရောက်လာတာနောက်ကျလိုက်တာဒီနေရာဒီဌာနကိုလာလာတာအခုမှအလှည့်ပေးတာနောက်ကျလိုက်တာအမေဒါပညာရှိစကားနော်လူရင်ကြေးတယ်ရဲ့စကားအဲ့တော့အခုလိုကြွားရောက်ချင်းမြေတာဂျေဇုတင်ပါတယ်ကျွန်တော်မှလည်းလက်မပါတဲ့အတွက်တက်သီးတွေမကျွေးနိုင်ပါဘူးဒါပေမဲ့ဟိုဘုံမှာတက်သီးတွေရှိပါတယ်ယူစားပါဟိုထဲရေအိုးထဲမှာရေရှိပါတယ်ရသေးတွေဟိုး၆ကြားထဲကနေခတ်လာတဲ့စမ်းရေစိတ်ရေကလေးပါသိတ်အေးပါတယ်တောက်တော်မူပါအောင်ဟာကွာလိုက်တာဟင်သဘောပါလားအဲ့တော့အဖြေပြန်ကြည့်လိုက်တော့လူမိုက်နဲ့ပေါင်းမဲ့သူကလူမိုက်ကလူမိုက်နဲ့ပေါင်းလူလိမ္မာကလူလိမ္မာနဲ့ပေါင်းလူလိမ္မာနဲ့ပေါင်းတော့ဟိုမှာကြေးသားဖြစ်နေတာကိုကုသိုလ်တွေရာဟင်တကယ်တော့သူတို့တွေကငငယ်ကလေးကတက်လာတာလားမဟုတ်ပါဘူးသိလာတာလားမသိချာပါဘူးသူတို့ကသူတို့တော်ရဲတဲ့မွေးကြတဲ့ကြေးသားညီနောင်မုံတိုင်းတိုက်လို့လွင့်သွားတာလွင့်သွားပြီတယောက်ကသခိုးနာကြတော့သခိုးစကားပဲပြောတယ်တခိုးကြံပဲကြံတတ်တယ်ဟင်ဟုတ်ကဲ့လားတခိုးကတခိုးစကားပဲပြောတတ်ပဲတခိုးကြံပဲကြံတတ်တယ်တခိုးအလုပ်ပဲလုပ်တတ်တယ်ဗျအဲ့တော့ဟိုကယသိယဟန်နာနေတဲ့ပုဂ္ဂိုလ်ကျတော့ယသိယဟန်အကြံနဲ့ကြံတယ်ယသိယဟန်အလုပ်ကိုပဲလုပ်တယ်ဆိုတော့ဟောကြီးသားလေးကကုသိုလ်ရရလို့ရှင်မင်းကြီးကချစ်လိုက်တာဘာကြောင့်လဲရှင်မင်းကြီးတောင်သူကတရားဟောလိုက်တယ်ဟုတ်ကဲ့လားအဲ့တော့ဒီတိုင်းပဲအခုဦးဇင်းတို့တော်ကောင်းတို့ကလည်းပြန်ပြီးတော့ကိုကိုကိုနိုးထဖို့ယုံကံဖို့ဆိုရင်နော်ပတ်ဝန်းကျင်မှာလဲအကြောင်းမဲ့အချိန်ဖြုံးပြီးကိုကိုကိုနင့်မောအောင်လုပ်နေတဲ့လူတွေနဲ့မပေါင်းနဲ့ဟုတ်ပါလားမှန်ပါပါတို့ဘာလုပ်နေတော့ဟဲ့အမေကိုနဲ့အယောင်မဖြစ်တော့လေးငါတော့တရားပဲမြန်မြန်နာနေတယ်သိလားဘယ်တရားလေးကောင်းလိုက်တာပေါ့ငါတော့အလုပ်ချိန်မြန်မြန်ရလာတယ်ဟေးတရားလုပ်ချိန်တွေပိုရလာတယ်ငါတော့ကောင်းလိုက်တာပေါ့စင်ရတဲ့ဒီတန်းဆိုအကုန်ပဲငတ်ကုန်တော့မှာပဲဘယ်လိုလုပ်ကြမလို့မပေါင်းနဲ့နင့်ပြန်တော့လို့ပြောလိုက်အဲ့သိချင်းစိုးသိမဲ့လူတော့ပါလားဘာလို့သူ့မှာအနှစ်သာရမရှိဘူးသူ့ကိုယ်သူတန်ဖိုးရှိအောင်တိဆောက်အကောင်မှသူတယောက်တည်းဒုက္ခရောက်နေတာမဟုတ်ဘူးတလောကလုံးဒုက္ခရောက်နေတာညီးနေတော့ဘာအကျိုးရှိတော့မရှိပါဘူးဟင်ညီးညူပြီးတော့တခါလဲစိတ်သက်တွေကြနေဘာအကျိုးရှိတော့မရှိပါဘူးဘာမရှိဘူးအဲ့တော့ငါဘာမှလုပ်မရရင်ဖရာကြီးထိုင်ကြတော့နေတာပဲငါတော့ဖရာကြတော့မြစ်တာပို့နေတာလူတွေဒီဘေးကလွတ်ကြပါစေပေါ့အဲ့လိုလူမျိုးရှင်းလားရှင်းပါသူတော်ကောင်းတို့ကိုထောက်ပံ့နေတဲ့ကံရဲ့စိတ်ရဲ့ဥရုရဲ့အဟာရအကြောင်းတရားလေးတွေလေဒီအကြောင်းတရားလေးတွေထောက်ပံ့နေတဲ့အထက်မှာအကြောင်းတရားကအကြောင်းကောင်းမှမဖြစ်မှာအေးအဲ့ဒါတော်ကောင်းတို့ကအကြောင်းကောင်းအောင်ပြုပြင်နေမှအကျိုးတရားဆိုတာဆူတောင်းယူရတာလားအကြောင်းပေါ်မိတာလားအကြောင်းပေါ်မိတာဒါဒါဒါရှင်းရှင်းလင်းလင်းဦးဇင်းကသိစေချင်တယ်နော်အခုဦးဇင်းတို့တော်ကောင်းတို့ရရှိသုံးဆောင်ခံစားနေရတဲ့အကျိုးတရားသည်ဆူတောင်းယူလို့ရလားမရပါဘူးတကောရှင်နေဖန်ဆင်းပေးတာလားမရပါဘူးအလိုလိုဖြစ်တာလားမဖြစ်ပါဘူးဘယ်လားအကြောင်းကောင်းကိုပြုထားခဲ့တဲ့အကြောင်းတရားတွေကလာတာဟုတ်ကဲ့လားအဲ့တော့ကောင်းသောအကျိုးကိုလာလိုချင်ပါလေဆိုဆူတောင်းယူနေရမှာလားကောင်းသောအကြောင်းဖြစ်အောင်လုပ်ရမှာလားကောင်းသောအကြောင်းဖြစ်အောင်လုပ်ရမှာပါဗျာကျေနပ်ခဲ့လားကျေနပ်ပါအဲ့ဒီအတွက်ဒီစကားဟာအလုံးစုံအကျိုးဝင်တဲ့စကားအဝေဝနာစဘာလနာဘာလဲဘာလဲဘာလနာလူမိုက်ကိုလူမိုက်ဘယ်လိုလူတော့မကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံတွေကိုလှုပ်လို့ရှိတာဘာလို့လူမိုက်ဆိုတော့သူဒီမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံကိုသာလှုပ်လို့ရှိတဲ့အတွက်ယခုဘုရားမှာတော့အာနိယကင်းရလားမရပါဘူးဗျာဘေးရှင်းရလားရှင်းပါဘူးဗျာချမ်းသာရလားမချမ်းသာပါဘူးပြစ္ဆုတ်ပံလည်းမချမ်းသာဘူးတန်တရားမှာလည်းမချမ်းသာနိုင်ဘူး
ဒါဖြင့်ပြဇုဘန်တန်တရားနှစ်ဖြာအချိုးရှိတယ်လူလားအချိုးမဲ့တယ်လူလားအချိုးမဲ့တယ်ဒါဖြင့်ဒီလူမျိုးပေါင်းတယ်မပေါင်းတယ်ပေါင်းတယ်ပါဗျာဂျီနက်ကလားအဲ့တော့လူမိုက်လို့အလွယ်တကူသိနိုင်တာဒါပါပဲတဲ့မကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံဒါတွေကိုသာအမြဲတမ်းကြင့်ဆောင်လေးရှိတယ်အဲ့တော့သူဒီသူကိုယ်တိုင်လဲမှားတဲ့အလုပ်ကိုလုပ်တယ်လို့သူနားသွားရင်ကောမှန်တာလမ်းညွန်မလားမှားတာပဲလမ်းညွန်မှားတာပဲဒါနဲ့သူယုံကြည်ချက်သည်မှန်သောယုံကြည်ချက်လားမှားသောယုံကြည်ချက်လားမှားသောယုံကြည်ချက်အမှားတရားတွေကိုသာယုံကြည်နေတယ်ဟမ်မှားပါဘူးအခုဆိုသူများဒုက္ခရောက်ပြီဟာငါတို့အကွက်ဖဲကွာရှိတယ်ဟာတွေဈေးတင်ရောက်မှာဟမ်ဈေးတယ်တွေလည်းဈေးတင်ရောက်မှာဈေးတက်ကောင်းသောအကြံလားမကောင်းသောအကြံလားကောင်းသောအကြံအဲမျက်ပြူဆိုင်လေးနဲအမေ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 ခင်ဗျားတို့အကုန်တက်တယ်ကိုမကောင်းတာတွေじゃခင်ဗျားသင်စရာမလိုအကုန်တက်သဘောပါလားကဘာမီးလောင်အောင်မလေးဟဲ့သူတော်ကောင်းနေနဲ့ကြီးတွေးနေရဟင်သဘောပါဟဲ့လားခဲတော့ဗုဒ္ဓရှင်ကြီးအကုန်ချက်ထားတာဟုတ်ဟင်အဲ့ဒါဘာလဲဆိုတော့အဲ့ဒါမကောင်းသောလူမိုက်ဟာသူ့စီမှာတွားရင်သူ့ယုံကြည်ချက်ကမကောင်းတဲ့ယုံကြည်ချက်ပဲရှိတယ်ကောင်းတဲ့ယုံကြည်ချက်မရှိတဲ့အတွက်သူ့နားကလက်ဆင့်ကမ်းလာရင်အေးအဲ့တော့လမ်းမှန်ရမလားလမ်းမှားရမလားကျင်နက်ကလကိုကိုကောင်းသောမှန်သောအကျိုးရှိသောလမ်းညွန်မှုပေးနိုင်တဲ့ပညာရှိကိုရှာရမှာဟုတ်ကဲ့လားရဲ့ကဲဒါကလူမိုက်ဆိုတဲ့ပေါ်ဆောင်မှုလေးနဲ့အတိတ်ပဲကလေးတပိုင်းကိုပြောတာကိုနိုင်ဝက်ရှိသွားပြီဆိုတော့နောက်တစ်ချမ်းတက်လိုက်ကြအောင်ဆိုနော်သုံးရက်ပဲရတာဆိုတော့အချိန်သိပ်ဆွဲလို့မရဒုတိယတပိုင်းတက်ချင်တာကဘာလနာမိုက်သောတရားကိုဗါတဲ့ခုနကဘာလနာလူမိုက်ကိုလို့ဘာသာပြန်တယ်အခုကလူမိုက်မဟုတ်ဘာလနာဆိုပါလေမိုက်သောတရားဆိုတော့လူမိုက်ဆိုတာလူအမိုက်တယ်လားသူဆောင်တဲ့တရားအမိုက်တယ်လားသူဆောင်တဲ့တရားအမိုက်တယ်အပြည့်ရတာပဲအဲ့တော့ဦးဇင်းတို့တကယ်နှစ်နှစ်ကာကသိထားမှာဒါကိုကျေးဇူးရှင်မကုတ်ဆရာတော်ဘုရားကြီးကဘယ်ပါဠိတော်ဖြစ်ဖြစ်သူပို့လိုက်ရင်အရင်ကြည့်ပို့လာဟုတ်ပြီနော်တောင်းတန်မှန်ပုထုဇဉ်အမြင်နဲ့အရိယာမြင်တူးသလားမတူးပါဘူးပုထုဇဉ်အတွေးနဲ့အရိယာတွေးမတူးဘူးဗျအဲ့တော့အရိယာစခန်းကိုတက်လန်းဖို့အတွက်အရိယာလန်းကိုရှောက်တဲ့လူကအရိယာတွေးတွေးနိုင်အောင်ကြိုးစားအရိယာမြင်မြင်နိုင်အောင်ကြိုးစားအဲ့တော့ဗာလနာမိုက်သောတရားကိုဆိုတော့အခုဦးဇင်းတို့တော်ကောင်းတို့ကိုမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံတွေဖြစ်ပေါ်စေတာသည်ဘာကြောင့်အဲ့ဒီမိုက်တဲ့တရားမကောင်းတဲ့တရားဟင်လွဲမှားသောတရားဟုတ်ကဲ့လားအဲ့တော့ဥသေတို့တော်ကောင်းတို့တွေလောဘဒေါသမောဟကိလေသာတွေမရှိဘူးလားရှိပါတယ်အဲ့တော့ကောင်းတဲ့တရားလေးလားမကောင်းတဲ့တရားကောင်းတဲ့တရားတဏ္ဏမာနဒိဋ္ဌိဟောပြန်ပြောပြန်ပြောတဏ္ဏမာနဒိဋ္ဌိတဏ္ဏခုခင်ဗျားတို့တဏ္ဏသမုဒိယတန်ရောစင်တွေရှိမရှိချမ်းသာကြောင်လားဆင်းရဲကြောင်အေးပြောပြောကုသိုလ်ရတယ်ကုသိုလ်ရတယ်ပြီးတော့မှပြန်ခင်တာခင်တာပေါ့ဟုတ်ကလားအခုတော့လောလောဆယ်တော့ကုသိုလ်ရတယ်ပြောလိုက်ကြနော်တဏှာလိုခြင်းတတ်မဲ့မှုခင်တွယ်မှုချမ်းသာပေးတာလားဆင်းရဲပေးဆင်းရဲပေးပါမာနဟင်ထောင်လာခြင်းနေတက်ကြွခြင်းနေကဲရုခက်ထန်တဲ့စိတ်မောက်မားတဲ့စိတ်မရှိဘူးလားရှိပါဘူးအဲ့တရားတွေကချမ်းသာပေးလားဆင်းရဲပေးလားဆင်းရဲပေးပါဘူးကိုယ်ကောင်းချိုးပေးလားဆိုးချိုးပေးလားဆိုးချိုးပေးပါအောင်မွေပြောရလိုက်တာနော်ဒိဋ္ဌိဒိဋ္ဌိဆိုတာမှားသောအယူကိုပြောတာပါတယ်ပါတယ်မှားသောအယူပါတာအဲ့ဒီဒိဋ္ဌိမှာဦးဇင်းတို့မိဝဲရမယ့်ဒိဋ္ဌိကြတော့သမာဒိဋ္ဌိအခုမမွေဝဲရမယ့်အရာကြတော့မိစ္ဆာဒိဋ္ဌိပါတယ်ပါတယ်မိစ္ဆာဒိဋ္ဌိအဲ့တော့အဲ့ဒီမှာနှစ်ခုရှိတယ်ဒါလဲဟိုဘက်မရောက်ခင်လေးမှာပန္တိတဆိုတဲ့တရားတွေကိုမရောက်ခင်လေးမှာဒါကြိုပြီးတော့နည်းနည်းတော်ကောင်းလို့ပိုင်ပိုင်နိုင်နိုင်သိမြင်နိုင်အောင်ယူဆနိုင်အောင်သတိပေးတဲ့စကားပေါ့လွဲမှားတဲ့မိစ္ဆာဒိဋ္ဌိမှာအယူမှားလို့သုံးနော်တမာဒိဋ္ဌိကြတော့အယူလို့မသုံးဘူး
အမြင်မှန်လို့သုံးအယူမှန်လို့မသုံးဗါတဲ့အမြင်မှန်ဟောဒါလေးမှတ်ထားနော်မိစ္ဆာဒိဋ္ဌိကအယူမှန်အယူမှန်အယူမှန်အယူအဆမှားနေတယ်ခုနအကုသိုလ်တရားတွေနဲ့ကြက်စားနေတဲ့ပုဂ္ဂိုလ်ကသူတို့လုပ်နေတဲ့ကြီးနိုင်ငယ်ချင်းနိုင်ရာစားဟမ်အကုသိုလ်သမားတွေလုပ်နေတာလူမိုက်တွေလုပ်တဲ့အလုပ်ကအဲ့ဒီအလုပ်ကိုပဲမှန်သောအလုပ်ကောင်းသောအလုပ်အကျိုးရှိသောအလုပ်ကိုသူတို့ကဘာလုပ်လဲယူဆထားတာအယူဘယ်သူတွေဘာပြောပြောငါဒီအလုပ်လုပ်တော့ပတ်ဆံရတယ်ပတ်ဆံရကောင်းတာပဲဆိုသူကအဲ့ဒီအယူကောင်းတယ်ဟုတ်ပလားလိန်လို့ပတ်ဆံရနေတဲ့ပုဂ္ဂိုလ်ကလိန်တဲ့အလုပ်ကိုပဲကောင်းတယ်အပြစ်မရှိဘူးလို့ယူဆတာလေဟမ်ငါပြောတာ तू ယုံလို့ तू ပြေးတာပဲမတတ်နိုင်ဘူးလေငါလိုက်လူနေတာမဟုတ်ဘူးနဲ့ဟော तू อ่ะ तू ယူဆတော့ तू อยู่ကို तू ဒါကိုအမှန်လို့ယူပလိုက်တယ်တကူကလည်းခိုးလို့ရတယ်ဟာတို့အိတ်နေလို့လုံးလာဖို့ရလို့မရှိလို့ငါလုံးလာဖို့ရရှိတယ်ညထပြီးခိုးထားလို့ရထားတယ် तू လောက်ကအမှန်ပြည့်ရှိဘူးအယူဆဟုတ်ကလားငါဒီနေရာရလို့ဒီရာလူရလို့ဒီပဆံရတာမလီငါနဲ့တန်လို့ငါရတာတော့ပါလားသူတို့အယူမာကိုကအဲ့ဒီချိန်မစွန့်နိုင်ဘူးဘာဖြစ်လို့ဆိုတော့ဩဇာရှိတဲ့လူကလည်းဩဇာရှိသလောက်အဲ့ဩဇာလေးနဲ့ตาရနေတယ်စီစိန်ရတဲ့လူကလည်းစီစိန်ရသလောက်အဲ့ဒီစီစိန်လေးနဲ့ဘာဖြစ်တော့ตาရနေตายานี่တော့ तू อ่ะด่าโหอมันลูกกูอยู่ซะไปไล่ตาရှင်းล่ะအခုဦးစိုးတို့တော်အောင်တို့ဟိုဘက်ကရွေးချယ်ပေါင်းသိမ်းရမယ်ပန္နိတတရားကြတော့อายุမဟုတ်ဘူးอายุအဆမဟုတ်ဘူးအတွေးခေါ်မဟုတ်ဘူးဖီလိုမဟုတ်ဘူးไซโกမဟုတ်ဘူးတော့ပါလားလက်တွေ့အမြင်တရားတွေဟောအမှန်ကိုမြင်ရမှာပါတယ်ပါတယ်အမှန်ကိုမြင်ရမှာအခုခင်ဗျားတို့တွေကောင်းတာလို့ရင်မြင်နိုင်မမြင်နိုင်ကြည့်တတ်ရင်မြင်တယ်ကြည့်တော်သူမြင်တယ်မကြည့်တတ်ရင်တော့အမြင်မကြီးပဲရနေမှာပဲသူတို့ကြမဟုတ်တာလုပ်ပြီးကြီးပွားနေတာဆိုတော့တချို့ကငွေရတာကိုကြီးပွားတယ်ထင်တယ်ယာရုတွေရတာကိုကြီးပွားတယ်ထင်တယ်ဟမ်နှခမ်းမဲ့ချင်းမိမုံလို့ဂုံပြုတ်နေတာကိုကြီးပွားတယ်လို့ရှင်းသလားသဘောပေါက်သလားဘာလို့ဆိုလူမိုက်ကလူမိုက်အတွေးပဲတွေးပြီးတော့လူမိုက်အယူဝါဒနဲ့ तू อ่ะ तू လို့ तू အမှန်လို့ထင်တယ်အဲ့လိုလူမျိုးနဲ့သာပေါင်းမိသွားရင်ခုနတင်္ဂနာနီးတင်္ဂါဆိုသလိုပဲဟုတ်တာပေါ့မှန်တာပေါ့ဆိုတော့ခုနတခိုးနဲ့ပေါင်းကတခိုးပေါင်းတဲ့လူကတခိုးပဲဖြစ်တယ်ဓမြနဲ့ပေါင်းတော့ဓမြပဲဖြစ်တယ်လူမထားနဲ့ဟိုကြေးသွားလေးကြေးသားလေးနော်ကျက်တူရွေးလေးစကားပြောတတ်တဲ့ကျက်တူရွေးလေးတောင်မှအလွယ်ကြီးမလွယ်ဘူးလားเอ้ยดีใจมั้ยกูเค้ารู้ซินจินตรงเตียရှိတဲ့လူတွေကြတော့အမှန်အမှန်ရွေးချယ်ဖို့လိုအပ်မလိုအပ်အချိုးရှိမရှိစီစစ်တတ်ဖို့လိုအပ်မလိုအပ်ဒါကြောင့်တမ္မတနာစီစစ်တတ်တဲ့ညာဟာသိအရေးကြီးတယ်ဟမ်တမ္မတနာညာသာအခြေခံမကောင်းဘူးဆိုရင်ခင်ဗျားတို့ဘယ်တော့မှလမ်းမှန်မောမရောက်အဲ့တော့တမ္မဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိကွာခြားချက်မှာဦးစင်းရလေဦးစင်းတို့အခုရရှိထားတဲ့ဘဝလေးနဲ့အခုလက်ရှိအခြေအနေလေးကိုသိတံမိုးထားတာဘာဖြစ်လို့ဆိုဒီလိုအမြင်မှန်အခုကိုတွေ့နေရတဲ့တရားတွေဟာကိုတိုင်မြင်နေရတဲ့တရားတွေကြီးပဲသူများပြောနေလမ်းဆုံးနေတာမဟုတ်ဘူးသဘောပါရဲ့လားအဲ့တော့အမှန်တရားတွေကိုတကယ်လက်တွေ့တော့ကြာကြကြည့်ရင်သိနိုင်မသိနိုင်သိနိုင်ပါရဲ့မြင်နိုင်မမြင်နိုင်မြင်နိုင်ပါရဲ့အဲ့တော့အယူအဆအရာဒါဒီလိုထင်တာပဲလို့တွားနေရမယ်လမ်းကိုမဟုတ်တာဟိုဘက်ကဟာတွေကအယူအဆတွေအမှားတရားတွေကအကုန်အယူအဆတွေအခုဦးစိုးတို့သူတော်ကောင်းတို့တမာဒိဋ္ဌိလမ်းကအယူဝါဒနဲ့တွားရမှာမဟုတ်ဘူးအမြင်နဲ့တွားရမှာဘာနဲ့တွားမှာအမြင်နဲ့တွားကဲရိုးလေးခင်ဗျားတို့မြင်တတ်အောင်ပြောလိုက်မယ်ခုနကဦးစင်းပေးလိုက်တဲ့ဥပမာလို့ကဲကဲကိုကိုပဲနဲ့စီဝါကြီးတွေလည်းမလို့ရမတွားရမလာရနော်ကျမ်းမာကြီးရလည်းအခက်တွေ့စီဝါကြီးရလည်းအခက်တွေ့ခဲလိုက်တာနော်ဒုက္ခပဲဒါကြီးကဘယ်တော့မှလွတ်မှလည်းမသိဘူးစိတ်ညစ်တယ်ဒီနေ့လည်းဘယ်နှစ်ယောက်တိုးပြန်ပြီတဲ့ဘယ်နှစ်ယောက်သေးပြန်ပြီတဲ့ကဲဒီလိုပြောနေတဲ့လူနဲ့ဩဒီနေ့လူနာဘယ်နှစ်ယောက်တဲ့ဩမြဲမြဲကြမှာကြပါစေဘေးရန်ကတ်သိကင်းကြီးကြပါစေစိတ်ရှင်းကင်းကြပါစေကိုစီရင်ကင်းကြပါစေဘယ်နှစ်ယောက်သေးတဲ့ဩကောင်းရာသုခတိဘုံဌာနရောက်ကြပါစေငါတရဏဂုံသီလစောင့်တည်ပါတယ်ဒီနေ့ဘုံဘဝကူ
Di bawah solo tu aja ada pokuri, bawah kubiang tu ada pokuri. Alu, ngapi kudo amya biwi bare? Okay. Kuna ni ni le lune. Jana ada le tempo mac kudo piang lola le lune. Betul aju si. Ari aju kena ta. Betul aju aja mana? Ho. Letu ibu biar naik ulah. Hobo gua apa biar ni tu? Pula huni dah. Hah? Tu ada tu ni lah tu di dokar dia lalu tuan dala. Kehor ke tapi holum dia dah boleh tu lalu tuan dala. Malu bau, malu tu bau. Dia dah boleh lulu dekwa lalu macam ni tu orang kau ni macam ni apa ni jadi apa? Hah? Tapi lalu bila? Malu tu bau. Tapi me, lalu ini mah di dunia gua senji. Ni nyobi lo lalu macam apa ni lalu ne? Cunar eh bawa kudo pi lalu ne lalu. Betul apa mian ni tu? Betul apa ejaan ni lo? Tiap orang macam show buat ni bi, ini ni tu lah doa, toka beri dia wa, eh? Elo di doa dia ha doa ni tu yang gaya yang mana? Tiga le, elo yau dah bi yau dah kan dah dah, ku lolo tu mah ku tu bahpian ni tu, tu lah ni bi, siapa lah? Mian tu lah show ngah, tu ni ni letoi show ni dah, kaya dah bi kamera tu orang tu mian ni mah mian ni. Show ni mah relu pion ni dah, yuwara lah, mian mian dia lah. Cina ke lah, tapi kau bawa kau sekarang mana cuci awal lulu ya maya, tapi cuci awal lulu ya maya. Eh, ramu kau dengan leh dek leh tu leh cawan leh tu leh usah pion, mana cawan dia? Ha, cawan dia ada apa? Bila cawan tuan ni ada apa? Tuan dah lara peman dia, kau ini ni online mana? Cepat binya tengah, cepat laut tengah. Doa jadi laut juli ada, ni lo gaya nak thay sok ni ni. Hmm? Doa apa lah? Cuci awal lulu lulu maya ulah. Kau bawa we mudi dalam ni thay ni biar ni dah luja kau biar ni dah di pon ni. Wakade tak pia. Nengai ni ni, uzur lo cini ni. Di kemari kau melara lah mabio ni. Uzur lo nengai rumah le miju miang mau jatuh nana thay nanti bi. Hmm? Aku pia boleh sih tu aja lor. Di tanah deh yau ni jap. Sozia di tanah pasi dalam tu. Hmm? Uzur aku gay gay uzur le. Ho kau tak? Di kau thay? Hukau tak, hukau ni so, kudo segi kudo zaman bau, hein? Kengi zara zaman, aluji janji beri lupa la, doa ada ke zai lupa la, macam mana macam you, betul mana macam so, hein? Oh, aje tu, iPad tu, iPhone, iPhone tu bawa zara rumah tu, kengi ni yang pade, lila bule, acha ni saja, jadi ni kita mui jah, ni masa beli ni lo grow up school kuku. Total lah, pasal ni sup, eh, siwa syarat ni ke, semua saya mohon. Kita kuah, piak kuah, tay kuah, kay bahagian ni mama ti dari netai ni, tu ruah jila ini bahagian ni mama ini hok de, ikut virus te sura ni lah, umah, nampai de. Ayuh ni mak kuah, eh, nampai de luan cium ni lah. Ati wana besi, cium mah tau piala nama. Puri mah kudalan nama besi, mana kudalan nama mana, ati wana besi, na besi oh. Kudo dia aku, kudo dia aku apa cuman ni dah. Di ni aku kudo dia ni balon lah ni. Tapi balon ni tu ni dah gay. Tapi balon ni tu ni dah yosin cilai. Yosin cilai tu lah mesari, nana bawa ni tu ye garu, no tapai garu di ni nana bawa, wina bawa ni ni tay ni yang aku kudo tua. Mesti eri garu video computer effects ni lupa cara ni aku. Tapi itu boleh jalan ni dah. Ami bawa ni dah terawari ni. No, teri di yosin jadi cibi. Oh, tu boleh jalan ni jalan sura. Oh, dino dike yau doma, peta ke yau doma. Namai de, mari le. Puri ma, aku dala doma. Si ma kamyaru aku do sedi. Deka balon luan cung ni de dua. Pesi ma nan doma na. Aku dala nan doma na me lani de. Aku do coba lagi lani de. Siapa? Era nota mesu di adi wana sa daya mahoyin kamyaru matanai no. Cina dala. Punya wakuma mengelah tu biang hon. Hmm? Kalau mengelah tu kuma ciri dah ubi. Siapa le? Kau tu, oh pilih kata tu mau agung sahutan le, bogo jadi ama. Hello guys, mahoyin, biok kahane. Kuro le, kuro mengelah tu kuma ciri be. Adi wanasa balanan. Pertama apa itu? Kurang mencium. Beri kata umum tak awal.
ရှင်းလားဒါလည်းသိရေးကြည့်တာเนาะအခုခေတ်ခင်ဗျားတို့အာသေဝနာစတွေနဲ့ပျော်နေကြတာတွေတပုံကြီးပဲဟင်ဘာလနာလူမိုက်တွေနဲ့ပျော်သလိုမိုက်သောတရားနဲ့လည်းဘာဖြစ်နေပျော်နေကြတာအဲ့တော့ဦးဇင်းတို့ကတခါတည်းတတို့တို့နဲ့ဓမ္မဂရိကထောက်ပြနေတယ်ဆိုတာဓမ္မဂရိကဆိုတာဒီတာဝန်ရှိတယ်ထောက်ပြတာဝန်ရှိတယ်ဒါကိုရှင်မကတ္တဝကြီးလိုင်ကူတိုင်းမှာသူသတင်းသုံးနေနတ်သမီးရဝေယဝဆလာထုတ်တော့သူကမောင်းထုတ်တယ်တခြားကြောင့်မောင်းထုတ်တာမဟုတ်ဘူးလေနောင်ဓမ္မဂရိကတွေကဲ့ရဲ့မှာဆိုလို့ဟုတ်တယ်ဓမ္မဂရိကဆိုတဲ့သဘောကဓမ္မသဘာဝနိယာမကိုမြင်အောင်ပြဘယ်ဟာအကျိုးရှိတဲ့တရားဘယ်ဟာအကျိုးမဲ့တဲ့တရားတဘယ်ဟာအပြစ်ရှိတဲ့တရားဘယ်ဟာအပြစ်မရှိတဲ့တရားပြကိုပြရမှာအဲ့ဓမ္မဂရိကတောင်းတော့ပါလားအဲ့တော့အကျိုးရှိမရှိမှခွဲခြားမဟုတ်တတ်ဘူးဆိုရင်လည်းဓမ္မဂရိကဖြစ်မလားဖြစ်ပါဘူးမင်းဘူးကုသနာဟိတရရတော့ရရင်ရမှာပေါ့နော်ဓမ္မဂရိကတော့မဖြစ်ပါဘူးသဘောပါရဲ့လားကဲအဲ့တော့အလုံးကြည့်တကယ်သိထားမှာကမိုက်သောတရားကိုလို့ပြောလိုက်တယ်လေအခုခမရတို့ကျုပ်တို့တဏ္ဍာမှာခမရတို့ကျုပ်တို့ကိုမိုက်မဲစေတတ်တဲ့တဏ္ဍာဟင်သာတန်ရောစဉ်သမိတန်ရောစဉ်ဆွေတန်ရောစဉ်မြို့တန်ရောစဉ်မရှိဘူးလားရှိပါဘူးသာခင်သမိခင်ဆွေခင်မြို့ခင်ဥစ္စာခင်ယာဓုခင်ဂုံခင်ဟင်မဲ့မောနေတာဗာလဲတဏ္ဍာရရလေးနဲ့ထောင်လွားနေတာမာနဟင်ငွေရှိတဲ့လူကငွေနဲ့ထောင်လွားယာဓုရှိတဲ့လူကယာဓုနဲ့မောက်မာနေထောင်လွားနေဒစိမ့်ရှိတဲ့လူကဒစိမ့်နဲ့ထောင်လွားခုကိုဗစ်ကာကွယ်ရေးလမ်းမှာလုံခြုံရေးချပေးတဲ့တော့တစိတ်တက်ထိုင်ရင်လည်းမာကျင်တယ်ဘယ်သွားမလို့မသွားဘူးပြန်ဟမ်တော့နေမောက်ချင်တယ်သူဘာလို့တစိတ်ကတ်တာနော်ဟုတ်ပါဘူးဗျာကျွန်တော်တို့ကျမ်းမာရေးရပဲဗျာနော်ကျွန်တော်တို့အားလုံးအတတ်နိုင်ဆုံးဗျာပြန်ပေးပါသိအေးမကြည့်ရင်အကိုရပြန်ပေးပါအလွန်ရေးကြည့်တယ်ဆိုတော့ကျွန်တော်တို့လည်းမတတ်နိုင်ဘူးပေါ့ဗျာဒီလိုမပြောတရားမှမတွေ့ဘူးဟမ်ဘယ်တော့ကိုတော့ဘယ်တော့ဟာဟုတ်ဗျာကျွန်တော်အလှုပ်ရှိလို့ပါကျွန်တော်အရေးကြီးလို့သွားရတာပါဟမ်သဘောပါလားခဲတော့ဒစိမ့်တစ်ခုတိုင်ကိုမာခြင်းနေတာမောက်ခြင်းကြည်ရတယ်နော်သဘောပေါက်အမာနအထက်တန်းစားတရားလားအောက်တန်းစားတရားအောက်တန်းစားတရားဒါအလုံးအရေးကြီးတာတကယ်တော့အခုတကယ်သွားကြရမှာအကုန်လုံးလူမှုဝန်ထမ်းစိတ်ဓာတ်နဲ့သူ့အချိုးကိုချိုးတွေအားလုံးအချိုးဆောင်နေကြတာမတော်စီနဲ့ပိတ်ထားဆိုတဲ့စိတ်နဲ့သာလို့အဲ့လူကအဲ့နေရင်အဲ့နေရာမှာထိုင်ရင်လည်းအကုသို့ဖြစ်နေခုပိတ်ခဲ့ကြတာပဲရှိမှာဟိုကပိတ်ဒါပိတ်သူတို့မျိုးစုံပြောချင်တော့အဲ့ဒီအပိတ်တရားတွေကြောင့်ပဲအခုအလုံးအပိတ်ခံရဟုတ်ပါဘူးနော်ဒီထက်များဆက်လက်ပြီးသဘောထားတွေမပြောင်းကြဘူးဆိုရင်ခင်ဗျားတို့ကိုယ်အင်းနဲ့ကိုယ်တောင်ထွက်ရတော့မတင်ဘူးဟင်အိမ်နဲ့နေနိုင်သေးတော်လေးတာပေါ့တကယ်ဆိုးတဲ့ကာယောဂါတွေရှိတယ်အိမ်ကိုဖောက်ပြီးတောကိုပြစ်ပြီးပေးရတာကဘာပြက်တဲ့ကတ်တွေရှိသေးတယ်ကဘာပြက်တဲ့ကာယောဂါဆိုတာတကယ်ကိုလူမထင်ထိုင်နေတဲ့ကျွန်းကိုတခါတည်းယုံထွက်ပြီးတော့လွတ်အောင်ကိုပြေးသွားနိုင်မှလွတ်တဲ့ကတ်မျိုးတွေရှိသေးတယ်လောင်းမှာခဲလို့စိတ်တွေသာမပြောင်းဘူးဆိုလာမှာရှင်းလားမာနဟမ်မထောင်လွှားတဲ့နာကိုထောင်လွှားမမောက်မာတဲ့နာကိုမောင်မထောင်လွားနေကြတဲ့အတွက်ပညာရှိတယ်လို့ကလည်းပညာရှိမာနပညာလေးတတ်တယ်ဆိုပညာရှိလို့မပြောဘူးပညာတတ်ယုံတတ်တာပညာမရှိလို့မာနရှိတာပညာရှိမှမာနမရှိဘူးသဘောပါလားပညာတတ်တယ်ဆိုတော့တတ်တဲ့မာနဥစ္စာရှိတယ်ဆိုတော့ဥစ္စာရှိတဲ့မာနယာရုရှိတယ်ဆိုတော့မာနမာနမာနလေးတွေအဲ့ဒီမာနသည်ခင်ဗျားတို့ချမ်းသာပေးလားဆင်းရဲပေးလားဆင်းရဲပေးပါအေးအခုကဘာတလောအတူတူပဲလက်နဲ့ရှိတဲ့လူတွေကလက်နဲ့မာနာဟမ်တခါတည်းထောင်လွှားပြီးတော့သူနဲ့ငါနဲ့အပြိုင်မင်းဘာကောင်းလဲငါဘာကောင်းလဲကဘာကြီးပြက်မတတ်တဲတယ်ပဲလူတော်တယ်နော်ဟမ်သဘောပါလားဒါဖြင့်ခင်ဗျားတို့ကြိုးတို့အတွက်ရတဲ့အချိန်ကလေးဒီမိုက်တော်တရားကိုယ်တန်တာကနေစွန့်နိုင်အောင်မလို့ကြိုးစားဒါပေါင်းဖို့အပ်တဲ့တရားလားမပေါင်းဖို့အပ်မတရားလားအေးအဲ့တော့နောက်ဆုံးကဒိဋ္ဌိပါတယ်လေသမာဓိဋ္ဌိလားမိစ္ဆာဒိဋ္ဌိမပေါင်းရမှာကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာအယူမဘာမအယူမအယူမဆိုတော့ကိုခင်ဗျားတို့
kuna achi kali ni apa yang boleh aw. Kau uzin lo dulu orang rumah, degan si bi degan ya naga yudiane nandia, kana benda baru. Elo degan si dah lah yudiane nandia, el yud nandia di, kau bayi nandia lah, mabai nandia. Mierod dia lah, mierod dia lah. Elo di dia ni gua, mamang ganganti thalai. Di yud nandi di, lo lo pi lah lah. Panjang sini gua panjang sini lah. Degu sini dia pi dah lah. Pi sini nai pi ni dah lah. Mau bu, biar lah. Jauh dia ni, jauh. Biar biar no, biar biar no. Jini, jini. Ati bernasa balan ni gua cuar mah, mata naib biru. Eh? Mana biar me luar le biar ame. Online mahu aku ingko nara surap jadi nama siu bo cuba lau ho ho. Sembiri dia turun naja un sembiri dia luar sembiri ubi biar me luar. Eh? Alo. Jauh kau mah? Jauh mah kau ye? Elo tini makau ne cuti hari lah ni dah bajang. Makau ne cawang si gelu. Biar biar biar. Si gelu, si ni lu, nama yang siapa? Makau ne cawang, si gelu, si ni lu. Tiap mana? Atika asyik asyik makau ne cawang dia si gelu tu. Kau kau beli dua kali, masih ulah. Elo lolo semua makau ni, cawu ni, si mesi, si ni le. Tiang pinjaman ni, cungjai lah le, logran sura, logran sura, wiba kau, wadiah, wacuiri, neng? Acuiri sih balu mah, saya mah be. Kemarau aku kena uang wacuiri sana ya, hokelam? Elo sate ni ya mah, loma doa moha mama nari ne sayi. Eri cuy, cim lah. Cuy hau makongin, cuy titin. Hm? Kuk mera utan deh yat kuen lo, cuy macih kira, enak jau. Cih di mana? Atika awi zatin khara jau, tu robe cung horo mano, cing apa ni mulo? Awi zatin khara sura, atika loe mara, mati bel lo kere, kan deh ya, cang deh ya si kelo. Tini wenyi na yuta lah, na pada awi dina sura di kana ngawa cuy, ugu cuy miao lah. Ya lah, ini cuy itu dosa ini, mana dosa ni dong suruh. Tena ubaran kan, suruh tena ubaran ini dosa ni dia kahjaro. Tena suruh wakon ni dia lah, wuset ni dia. Oh, sada lah, how cuy itu sada. How cuy itu sada ini di mana cuy itu di ni lah. Hebula, di lo, how mana le nama dega tanda agaknya ini laut agaknya. Tanda yang disebut cuma beri ada apa apa dia wira ni akan ini dua luar, macam mana? Ada cuma hal ni dia bau ni, aku tak luar lagi tanda ni luar dia kan, no? Sehingga sehingga lepas itu dia mah sehingga kereta tadi nu biar, kereta tadi nu akan ini pihcau ni barai soin, kalau cuci bawa umur, eh? Kereta tadi nu aku tu kan ini, kemarau cium sana mama, eh dia kan aku dah kan ada sana ni. Cui hau sahye ne, cui ni dia tak kah tak kah dia ni lor, kama wah bisa. Zadi, nau zadi ya jauh ni ni ya, nau wujui kena ya malam ya ulah. Elo, ati jauh jauh aku biasa bang wujui ya le, biasa bang jauh ni dah, kamera lu mama ganga malam ni musuh ni, di temu dia jauh ni betalu ye, nau bawa bayam. Elo dua, cui hau sahye bahpian ni, cui ni dia ni le, solo cui ni kan nene dia nala, miai dia nala. Salah ini ni cuy hawa, nenek ni, cina ke lah? Eh, tu dijual je cuy hawa mula. Kalau ni biar tu, la tu, no, ni tu ni, cuy bawa cuy ni, tan ni biru, atau bawa, atau sen ni dia bawa, tan ni ya, siapa lah? Eh, apa tu jangan tu tu, di nama mana di sini yang kahana, apa yang kahana? Nampi di nama mana di sini ni dah, kami ada sebab ibu bapa ni, cuy bawa apa pun. Ajuh seni, wujud wau, wujud seni mac, seni mac so yang kami ada di jual di jisya jauh, siapa? Ni mohon doa buat sih. Elo yuyu le seni aja lah, no? Biasa biasa. Lu tadi ina tadi ina lu tu kiri dia upaya mea huhe lu piora. Aku di dah itu, piora deh, piora deh. Kau kami ada ni ni ni, kau tu lu dah ni, aku tu lu dah, beri ngam ya. Aku tu lu ni dek cinga, mea ni. Kau tu lu fokus lah, dek aku mana piang, bau deh ni dia ni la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 lim. Jadi aku dari pinjaman aku kau tinjau biru, kau sih kau cuni, di lama doa mama mama nari kau cuni,
No, aman dia ada guru kahre yu yu cun cun. Sang sang teman dekahre jauza mandalin. Kamiaru hukudu bego piang biro. Ulelu yama. Tapi kamiaru tatan dia lu cuma lagi de aku tu di tengah mana di titi ya. Ma pau ada dia ria. Kamiaru jenai ma ada guru nabi sini cuma haro. Puri ma kudala. Besi mama le kudala. Aku kudala we. Puri ma aku kudala so besi mama le aku kudala we. Aku tu je, paman tada tomo ni lo, ni wujud ya. Tapi yang tadi, aduh boh, dosen, Cina kela, tapi bau dala. Era aku tiga biji ya, luci. Pertama uzo kemarau jodoh macam mana, sama apa le? A, tewana sa, palana, palana lumai go, wah, mai dote ya go, oh, hobi no? Lumai gula mabau ni, mai do dia gula mabau ni. Elok apa ni? Lumai ni, ye ni lumai. Beha bujau siakon. Eh, dah biar. Lumai kan, lumai sih dering, tu lor jinjing dering lili pampoh tu susu. Lumai kan, mai do dia gula dana kini. Lumai ni berpiora. Siapa lah? Elok kau mi, elok tu lor kau jen pampoh ni awang cuza bule. Mai do dia ni gu timian biro, siapa ni awang cuza? Erang masyau naiye, kamyaru lu. Nemu me, biasi me. Biasa upa malah siye me, tanaya malah siye. Eri dua biasa apa dia? Tiada mu, mienda mu le dua. Adiwanasa, ma pautinya ne, palana, mai dotiya ne, pane. Tena, mana, teti, piambio. Di dia tumba. Ini tumba malah ayengga nggak dayti ba, ayu malu, no, akhir mal, apa bila? Ayu mal tak cedap show naya, dahulu toda bandi, toda bandi tuanya dayti piu bilu mau piu la, masa dayti di dalam piu tuawi surane, tuma akhir mal ille malaro, no, mana amal ille malaro, tuma apa yang me aku dukan lomba, masih lo. Anak muda kata sandra, kuna kamyaru pelusa sa kane sa luro macam ini ini acuiri. Tapi yang apa juga dari yo pisau bangga piu ni zeri yo aku luha aku di kampi tuan. Siapa? Tahu toda ban duka. Macam apa lau de duka ni lau ban janor ere. Terwari u naib biarunga lupa pun naib biarunga macam apa? Mijiu letih biar bot tempi naib biar. Toda bangun biasa, kerana mah miedu, ledu, yedu si, no? Miedu tu, yedu apa biro macam cijai ulah? Cijai lo, toda bangun jaro, ye ne naib jale. Mahatamuria sura nasih, yuzan nasih tahun ni dah, aceh nasih tahun ni dah. Mahatamuria ye cijai ulah, tamamnya piala ni tu, bihkala yo. So, timnya piala mah, ye belau jam. No, sure so yong ni lawat jangan orang mana. Kavi bukan orang asal ramai sih ni orang. Eh, puruzin dukaan ni, toda ban duka, ada law kuat dua orang kuat. Puruzin ah mahadewo ni ah yelaw duka sih ni dia, toda ban ah miepsha mah sun ni dia yelaw bersih lor, macam yang cawat orang kuat. Jina dala, eh babi udah lalu, baby udah lalu. Nada aku kemarau le dek ye bo ye deji lumai mai dua daya ne kuaje ne soye papi orang piu. Cina dala ayuma kota nama masih aw piu am. Ero daya ini sanjeh be tuiri jauh ni ye amian pesan ayo cuza. Daya aji belu ni lu belu lu jam lu panas aja lu pelai sama. Daya lu ni ya lu masaya je. Nibazi. Hokala. Daya lo ni ya lo. Mawo ya jen. Nibazi. Kodwe sa ye wo ye te. Pa ye a ye jiro. Ayu ma ya on doa ba. Numai diya liya kamiya lo. Wen nao shema no. He? Didain zo kaya jiya. Lilo zo kaya jiya. Si balo lo jama lo. Tamali. Kekwa. Kodwe piyo ra mo ba u la dhe. Kodwe mo ho ba lo piyo ni. Deno logo logo. Sien la. Tabo o bao dala. Tapi, kemarau ayu mana cijai? Di kana di kupai ni dia lama pai ni dia. Mierod dia lama mierod dia. Alu apa sih biye?
တကယ်တကယ်တော့ဖြစ်လိုက်ပြန်လိုက်အစာထိုးလိုက်ပြန်ပြောဖြစ်လိုက်အစာထိုးလိုက်ဒါမျိုးခင်ဗျားတို့မူရင်းတရားတွေနဲ့နေနေရတာလားအစာထိုးတာတွေနဲ့နေနေရလားအမလေးထိုးလာပြန်တော့လေဗျာခင်ဗျားတို့ကကံကောင်းလိုက်ကြတာဆိုတော့အကောင်းတွေထိုးနေတာလားအဆိုးတွေထိုးနေအနာသတိထားဗျကျင်းရကြလားအဲ့တော့တို့ရှိရဘိုးဘွားပြည်ပင်နေအမလေးကပင်းတွေသူတို့မကြုံဘူးပေါ့ဟာတို့ကြုံနေရနင်ကဘာကြီးရဘေးတို့ကမျိုးစုံနဲ့ကြုံနေရတယ်အန်ရမျိုးစုံနဲ့ကြုံနေရတယ်ကံကောင်းလို့လားကံဆိုးလို့လားကံဆိုးဒါဖြင့်အစာထိုးနေတာတွေကအကောင်းနေလားအဆိုးတွေလားဆိုးတွေပါဒါဖြင့်ဒီပေါ်မှာตายရစရာမမောစရာထောင်လွားစရာကျင်းရကြလားဒါဖြင့်အားလုံးဟာတကယ်တကယ်တော့အကြောင်းတရားနဲ့ကျိုးတရားအကြောင်းကောင်းရင်ကျိုးပါပါအကြောင်းမကောင်းရင်ကျိုးပါပါသို့တော့အကြောင်းကျိုးတရားအားလုံးကလည်းဖြစ်ပြီးရင်ဘာသစ္စာဒုက္ခသစ္စာဒီဒုက္ခသစ္စာကြီးကကိုမမောစရာတွေ့တာစရာများရှိသေးလားရှိပါဘူးအေးဒါကြောင့်ဘယ်အရာဖြစ်ဖြစ်အကြောင်းတရားနဲ့အကျိုးတရားအဲ့ဒီအကြောင်းကျိုးမှန်သမျှကလည်းဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာဘာသစ္စာဒုက္ခသစ္စာသိတဲ့ဉာဏ်ကဒုက္ခသစ္စာသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးကဲသစ္စာ၄ချက်တပြိုင်တည်းကိုင်းမှသာနေရင်တန်တရားဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆသောတည်းမလျှော့သောဇွဲလုံးလဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကျွတ်လွတ်ထွက်မြောက်နိုင်ရေးဒီကဘေးဝတ်ဒုက္ခတွေကလွန်မြောက်နိုင်ရေးအတွက်ဗုဒ္ဓရှင်တော်မြတ်ဖျားရဲ့အကြီးဆုံးဩဝါဒစကားဖြစ်တဲ့အသေဝနာစဘာလနံဘာလနာမိုက်သောတရားကိုလူမိုက်ကိုအသေးဝနာစမပေါင်းသင်ခြင်းဖြင့်မင်္ဂလံမြည်သောတန်တရားလွတ်မြောက်ကြောင်းနိဗ္ဗာန်ကိုအရောက်လှမ်းနိုင်ကြပါစေလို့ဆန္ဒပြုရင်းနဲ့ဒီညတရားအလူဒီညနဲ့ပဲဤကုန်းချုပ်ကြစို့ကဲအားလုံး15မိနစ်နော်မိုက်သောတရားတွေခန္ဓာကိုယ်ကမောင်းထုတ်ကြရအောင်အရိယာဘုပြင်ပါတင်မလင်းခွေးထိုင်းထိုင်း